แม่มาติสสารูมาฤษวยสารไม่จ้าวเลยจ้าวูเลยจောက်จ้าวูเลยกระดี้ติสสารตีรอเผาอ้อสารนี้เนี่ยปอตีตะอยู่เหมี่ยเม็ดติเป็นเสื้อแบ้งหมดจောက်จ้าวูเลยเอ๊ะไอ้สุเมงก็อจุบารู้ไปติดาเลยเว้ยถ้าเอาโกนเอาเอ๊ะปะแสนสุราชี้มาไปไหนมาบ่เปียเฮ็ดดิงวินไม่ชี้กระดี้ไม่ติดสุราก็เค้าจ้าวูเลยหมดเอ๊ะงาไม่ติดงาติดางาโลจินะช่วยงาเปลี่ยนโลจินะกว่าดาเว้ยไปจินดิได้แม้จောက်มางวินไม่ชี้เค้าไม่บาโลจินเค้าไม่จิน
好点，姑娘，俺老表，哎个姑娘叫弟兄，你收嘛来吧。好点，哎呀，没老表，我伢做么？伢吃了那五百的工价呢？我，可没把东西。我一百的，啥事业的？可没把东西的。啊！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 
ไม่เอาเลยกว่าไม่เอาเลยไปเสียชื่อเลยสิไม่ปี้เลยเลยเปี้ยงมาบ่กว่าบ่ไม่รู้ไม่รู้กูรู้เพียอะไรเลยตีนท้าเลยจุ้ยสัวเลยแพ้ว่าจุ้ยบ่กว่าพยาบาลจุ้ยบ่พยาบาลมาไปซะมาบ่เปียไม่ปี้บ่ทําบ่เลยเฮียๆๆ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 
你知就係咯，啲人嘅管理啊，攞四年都未埋咧，我俾你租到咪住呀？睇乜錢嚟啦？我自都賺得唔到喎，我攞只咩西咪聽到㗎，我話三千六喎。咩好比？啊，所以老師，佢咩都我租聽到嘛嚟到，我租到平啊，好比啊？好咯，你真係咪怪？他們邊度有咁嘅票㗎？喐啦，啦。怎么嘞？哦，没那么太不话的。俺这物业高房里，咱们两个住了该怎么样？好好的。我俺娘家在开那里，谁来人住呢？好的，好的。比如我们婆婆用来表汤，哎，太阳在那表子那爬上去是难的呢。我也不知道我怎么了好多种有一些装逼的还有人装逼的妈带着什么哦怎么样他今天没弄那个带着什么地步了怎么样对吗不要我们说我都没有帮我们说来才留下来怎么样我控制好了怎么样啊那我把路原码加着我控制把你上面的肉面呢原码就拉逼着带那么现在你被逼着带那对哎呀带你回去考了他是老人爸我来读了我呢哦来读了表示爷爷我怎么也表示拿来摸包啊爸嘞哎拿来摸家的老人这里冲上去了你们哦爸哎怎么样嘞啊爸啊姑那啥嘞说的哈啊我咋里就回到啥了啊对吧家族没路牛排没路爷爷没路所谓的都是拿来摸的啊谁话就不记下他怎么的啊啊然后就到我们家吧我家咱那啥了没的啊对不对不对不对啊，那姐姐嘛，表奶奶，
တော့ကြရာဆုံးပြီလို့ကြားသွားပါပြီအဖတကြီးကြတော့ပြုတ်လိုက်ပါဦးမယ်ဒီမှာတပီအများဘိုးခိုင်တောင်းရင်ကိုလည်းတောင်းပါလေကိုမှမတောင်းရင်အမီးကပုတ်တဲ့လူဆိုပြီးတော့လူဝိုင်းစရာဖြစ်နေမယ်တမီးရဲ့ဟာဘာလဲဘသူတရားပြပြကိုမပြတ်ဖို့ရေးကြည့်ရလေဘာရဲ့အဲ့ဒါတော့စိတ်ချပါတမီးရဲ့အဖဒီရောအုတ်ချုပ်တာနာရကကို6ပါးနဲ့ညီအုတ်ချုပ်နေတာပါတမီးရဲ့ကိုတကြီးဆိုးထဲမှာတော့အဖမပါပါဘူးအေးအဲ့ဒါကျွန်တော်သဘောကျတယ်ဗျကိုညောင်ငယ်ရတကြီးဆိုလို့ရှိရင်လေသူ့မှာအာနာရှိရဲဆိုတိုင်းရွာသူရွာသားရဲ့အကုန်လုံးဖိနှိပ်နေတာပါအခုနေလည်းမတရားကောက်တယ်ပြီးတော့လူမိုက်တွေဝေးပြီးစီးပွားရှာရီလည်းကြားတယ်ဗျတော်တော်တော်တမီးဒီကားတွေပါရတော့ချက်ဝင်ပြောနေလေတော့ကြားချောင်းသွားပါဖြစ်တမီးဒုက္ခရောက်နေဦးမယ်ဟာကျွန်တော်ဘာမှမကြောက်ပါဗျဟုတ်တာပြောတာပဲဟာဘာလဲဒီပါတမီးဟုတ်တိုင်းမှန်တယ်ပြောလို့ရတာမဟုတ်ဘူးတချို့အမှန်တရားဆိုတာလူလက်မခံနိုင်ဘူးဖုတ်ွက်သိဖုတ်ွက်ထားရတယ်သမီးရဲ့ဟာကျွန်တော်တော့မဖုတ်ွက်ထားချင်ပါဘူးဘာလဲအမှန်တရားကြီးကြီးဆိုးလာမှအမှန်တရားကြီးနေရောမှာဘာလဲသမီးရဲ့ပြောလို့ကဲနေမှန်လေပြဲလေပါလားကဲပါသမီးဒီเจ้าတွေကိုသမီးကြီးလိုက်ခဲ့ကြသမီးနားလည်လာနိုင်မယ်အခုလောလောဆယ်တော့တော့တော့ငွေသေးချက်တယ်လို့တော့ထောင်းတာတော့ကြဝသားတာတော့ပါပြီးရောဗျာပြီးရောပြီးရောအမလေးအမလေးကြည်စားမအောင်မျိုးဆော့ပြီးတော့သင်နေလိုက်တာဟင်သားလေးတယောက်ဝေးထားပါလေဘာမှကောပေါ်မရအောင်နင့်ကိုဝေးရတာဝင်းရဲ့စက်တယ်ဟဲ့ဟဲ့ကျော်ကြီးငါပြန်နေကြရလားဟောဘောစီနေမရဘာလို့ပြောနေမှမသိဘူးနားထဲကိုတိုင်ဘူးလောင်းထဲနေရအောင်မရတယ်နောက်ညင်းညာပဲအမလေးနင့်ငါပြောတာကိုနားကြီးတယ်ဆိုရင်အလုပ်လေးပါလေရှာလုပ်လေအိမ်ရဲ့စီးပွားရေးကိုလည်းဘာမှစိတ်မဝင်စားဘူးယောက်ျားပြင်းတော့ကြောခင်းနဲ့မိန်းမပြင်းတော့ခြိစင်းနဲ့အဲ့လိုအကောင်မျိုးဟောအမေကျုပ်ဖဲသွားရလို့ဖဲနိုင်တဲ့ခါကျရင်အမေကိုပြီးတော့ပါတယ်အဲ့ဒီချိန်ချင်းအမေကဝစီပေးကျင့်နေရတာဟမ်ဩနင်ကငါ့ကိုအလုတ်ကြီးအကင်ကြီးတွေလှုပ်ကျွေးနေတဲ့ပုံစံမျိုးနဲ့ပြောနေတာပေါ့လေဒီမှာကျော်ကြီးနင်ဖဲရှုံလို့ရှိရင်အိမ်ရပစ္စည်းလို့ရောင်းနေပေါင်နေအဲ့တော့တစ်ခက်ပြောဦးလေဟောအမေအမေကျုပ်ကိုငွေဟာလीဝင်းမင်းပြုစုဆောင်ရောက်မဲ့တာဝင်မိမှရှိတယ်အမေအဲ့လိုမျိုးမကြွေးချင်မမွေးချင်ဘာလို့စားရမွေးတာတော့အမလေးအမလေးတော်အမလေးဟိုမွေးရတာပဲကျောက်ကအပြည့်ရှိတဲ့တဲ့အရက်ကတော့ရေကြားလို့မကောက်ကြသေးရလားတော့ဟိုကြိုကြီးလေးလားဘာလို့ရှောက်အောင်ရတော့ရတာပါပြင်းနေဟဲ့ကျော်ကြီးမင်းတို့သားမိကြတဲ့တော့ငါဝင်ပါတာမဟုတ်ဘူးကွာဒါပေမဲ့တွေ့ရတဲ့သားချင်းမလို့အမြင်မတော်အကြမ်းမတော်လို့ငါပြောပြရစီဟာတော့ပြပတော့ပါဘာစရာကြီးမလို့ပါတော့ဟာဟဲ့မိပါဆိုတာအနန္တခိုင်းဝင်กว่าเนาะမိခုလိုမျိုးမေကိုပြန်မပြောရဘူးလေกว่าမိဘုရားဘာသာလူမျိုးမဟုတ်ဘူးလားဟုတ်ပါရဲ့သူ့ကိုဖျားเจ้าတရားเจ้าသွားပြောမနေနဲ့နားလည်မှာမဟုတ်ဘူးဒီကောင်ကသိရိုင်းတာပြောငါတို့သားမိနေတော့ဘာပဲဖြစ်နေဖြစ်နေငါတို့သားမိကြားမှာမင်းဝင်မရှုပ်နဲ့ငါဝင်ရှုပ်တာမဟုတ်ဘူးကြော်ကြီးမိဘကျေးဇူးမင်းတိတက်ဖို့ငါပြောနေတာမင်းဒီရွေးင်းနဲ့กว่าမင်းမေဝင်ပြုစုဆောင်ရှောက်အောင်ပါလေဟုတ်မလဲသူလားပြုစုဆောင်ရှောက်ပါငါတောင်လောက်ไก่ကျွေးမွေးနေရသေးတယ်ကဲကြော်ကြီးမင်းမဒီသက်ရွေးနဲ့မင်းကိုရှာဖွေကျွေးမွေးနေရကွာမင်းယောက်ျားပြီမချက်ဘူးလားဟဲ့ညော့ပေါ့ပါမင်းကငါ့ချံဝင်နေတည်တာပြီးတော့ငါ့ကိုသုံးပါတယ်ဟမ်ဟာမင်းကငါဝင်ပြီးတော့သုံးပါတာမဟုတ်ဘူးမင်းအမှန်မြောင်လို့ငါဝင်ပြောပေးနေတာမလို့ကွာရတော့မင်းမချမ်းတော့သူ့ကွာကွာဟဲ့ကြောကြီးဟာမင်းကိုပါဇက်နဲ့ပဲပြောတာငါ့ကိုလက်မပါတယ်အော်ပါညော့ပေါ့ပါမင်းကငါ့ချံနဲ့ဝင်လာပြီးရဲ့ဘာတော့မဖြစ်နဲ့ကွာဟာအာခမရသားကိုမိဘနဲ့စီတော့နားလည်အောင်လို့ဝင်ပြောပေးတာဖဲ့အောင်ကြော်ကြီးတွေ့လားမိဘဆိုတာသာသမီဒုက္ခရောက်လို့ရှိရင်စီတော့မှရက်တည်တယ်ခင်းတော့မင်းမေရလို့ကိုမတို့နော်ဟုတ်ပြီဘာလေးဘာလေးဘာလေးညီမလေးလေအခုပဲကိုကြီးကိုထမင်းလပိုးကိုလုပ်နေတာဟုတ်ထမင်းတော့တောင်းထဲထည့်ပြီးကုန်ပြီညီမလေးကိုကြီးကိုထမင်းလာဖို့ရင်ညီမလေးလမ်းမှာနေဘူးမအောင်ညီမလေးရဲ့အားကြောင့်ကိုကြီးကအိမ်ပြန်လာပြီးစားတာညီမလေးကတောသူဆိုတော့နေဘူးမှာမကြောက်ပါဘူးကိုကြီးရဲ့ညီမလေးတို့ဘဝကကျိုးပူမဝမ်းအေးရမှာလေအုံးဗာလဲမုတ်ဆိုးချောက်ဆိုတော့စူးမကြောက်ပါဘူးကိုကြီးရဲ့မဟုတ်ဘူးလားညီမလေးကစူးမကြောက်ပါနဲ့ညီမလေးသွားမဲ့ခီးလမ်းမှာစူးရှင်းပေးရမယ့်တောင်းကကိုကြီးရဲ့တောင်းလေကိုကြီးကညီမလေးကိုပင်ပန်းစေချင်တာမဟုတ်ညီမလေးကမလေးကကိုကြီးလောက်တော့မပင်ပန်းပါဘူးအခုလိုမျိုးကိုကြီးလောက်ဆောင်ညီမလေးထိုင်စားနေရအောင်အားနာလှတယ်ဘာအားနာစရာရှိလဲညီမလေးရေမိဘရင်ဖြစ်ရတဲ့ဟာ
ညီမလေးကိုကိုကြီးကကိုကြီးဖရာဆိုပြုစုဆောင်ရခဲ့တာလေကိုကြီးမှာတောင်းရှိတယ်ညီမလေးရညီမလေးမှာလည်းညီမလေးတယောက်ရဲ့တောင်းရင်ရှိပါတယ်နောက်နေ့ကစပြီးကိုကြီးထမင်းပြတ်မစားနဲ့နော်ညီမလေးရှာခင်းနေလာပို့ပြီးမယ်ကောင်းပါညီမလေးရလို့ဆိုတော့ကိုကြီးမဆောက်ရင်တော့ဘိုင်းဆက်တယ်ကိုကြီးချိန်တဲ့ပဲဟင်းနဲ့ငါကျော်ချက်ထားတယ်ဟုတ်ကဲ့ညီမလေးရအရင်လိမ့်ပါလေတော့စားကြပါမမဆိုတော့ဒီကဒီတူတီးတယ်။ဒီတလောကတော့ပါပြီ။သူတို့ရောနေရမှန်နေတယ်လို့ပဲ။ဟုတ်တယ်ကိုကျော်ရ။ကိုနေရတော့ဘူး။ကိုနောင်စိတ်ခေါ်ပါသေးတယ်။ဟာ။ဘာ။မင်းစိတ်ခေါ်ရတာ။ဟာလေ။ပြည်ကတော့ကြောက်နေလို့လား။ဟုတ်ပါဘူးကွာ။ငါရရဲ့ရှိတဲ့အကျိုးကွာတောင်းရင်လည်းသူကဝင်ဖြန်ပြေးနေငါတို့ထဲတော့ဘူးလိုက်သွားတော့ကွာ။ဟာ။ဘာကြီးကွာ။ငါဒီကောင်းပေါ့ပါ။ကြည့်ရတဲ့ရှိသေး။အဲ့ဒီအကျိုးကိုငါမရရအောင်ပြတ်တော့အောင်ဟုတ်လားဟိုကိုနောင်လည်းသူတကယ်ကြီးမူကြီးစီမှာအကျွေးရစရာရှိတယ်သူကောင်းပြီးတောင်းလိုက်မလို့ပြမင်းကဘာတွေပြောနေရလဲငါရစရာကြီးရဲ့အကျွေးဆိုတာပတ်စံမဟုတ်ဘူးယောက်ျားတယောက်ရဲ့တိတ်ခါဘာများတော့ကိုဘာရှိရမှာတော့ကိုနေရဒီကောင်ငါအိမ်ထဲဒီဝင်ပြီးငါ့ကိုထိုးရတယ်ဒီတော့အဲ့တော့တရားလုံးတာပေါ့လေဟုတ်တယ်အဲ့ဒါကြောင့်ဒီကောင်ရဲ့အကျွေးငါရောက်အောင်ပြန်တောင်းမယ်လို့ပြောတယ်ဟာကျိုးတော့ပဲကွာမင်းတိတ်ခါအကျွေးတော့တောင်းရင်းနဲ့ငါရစရာရှိအကျွေးမတောင်းရတော့ကွာအမေပြုစုမယ်နော်ပါလေမင်းငါ့ကိုလူပိုင်ငားနေရလားမဟုတ်ပါဘူးကွာမင်းရဲ့ဆောက်ငားရုပ်တယ်လေရပြီအဲ့လို့ဆိုရင်ကျင်းနေသွားပြီအခုချိန်တော့ဆိုရင်ဒီကောင်တွေဖိုးမှန်ထန်းတော့မှရှိတယ်အခုချိန်ချင်းတော့တောင်းပြီဟောတယ်ကွာဟာလေခဏခဏဟာလောလောဆယ်ငါတို့အခုသွားမဲ့ကိစ္စတဲ့အရေးကြီးတဲ့ကိစ္စပေါ်လာပြီဗျာဘာကိစ္စလဲကွာကျော်ရရလဲဘာကိစ္စရှိရမှာတော့အာနာလီဆောင်ပြန်လာခဲ့မယ်။တို့ဟာ။ဒီလေပြန်လာ။ရှောဦးဘုံကြီးကြောင့်ကစွန့်ဖို့ပြီးပြန်လာတာလေ။ဟုတ်လား။ဟိုကိုကျော်ကြီးဒီဟိုအင်ဗျူပြောတဲ့စကားနည်းနည်းရှိတယ်။ဘာပြောမှာတော့။ဘာပြောမှာလဲဆိုတော့ဟိုဘယ်အစားပြောလို့ပြောမှာမသိဖြစ်နေတဲ့အင်ဗျူရဲ့။အဲ့ဒါဆိုလဲရှင်ကျွန်မကိုပြောတာရှိတယ်ရှင်တေချာပြန်စဉ်းစားမိမအင်ဗျူလည်းပြောဟုတ်ပြီလား။ကဲကျမကူသွားမယ်ဖဲတော့နေဘောပဲဘီရဟိုကိုကျော်ကြီးရင်ထဲကစကားတွေဟိုဘဲအစားပြီးတော့ဟိုနေတန်းပြုတ်လို့ပြုတ်ရမှမသိဖြစ်နေတာအင်မီရကြားပါတော့ကွာဟိုကိုကျော်ကြီးရင်ထဲမှာရှိတဲ့အတိုင်းပို့ပို့လင်းပြောမယ်ဟိုအင်မီလေးကိုလေဟိုကိုကျော်ကြီးချစ်နေတာဩရှင်ကကျမကိုဤဆက်စကားလာပြောနေတာဟိုဒီမှာကျမအချီးကိုစိတ်ဝင်စားသေးလို့ရှင်အင်မီလေးရဟိုအခုတော့အင်မီလေးစိတ်ဝင်စားသေးဆိုတော့ကိုကျော်ကြီးရဲ့အချစ်ကိုဟိုလက်ခံပြီးတော့စဉ်းစားပေးပါတော့ဟိုအင်မီလေးလက်ခံစဉ်းစားပေးတဲ့အချိန်ဒီဟိုကိုကျော်ကြီးစောင့်မယ်လေအဲ့ဒီချိန်ကြပါဟိုအင်မီလီကိုကျော်ယူအဖြစ်ပြီးဟုတ်ပြီလားကောင်းပြီလေဟိုကျမစဉ်းစားပေးမယ်ဟုတ်ပြီလားဟုတ်ဝမ်းသာလိုက်ရအင်မီရဝမ်းသာလိုက်တော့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 ဟိုမမင်းထိုင်းဆိုင်ဖွင့်ရတာတကြီးကိုလက်ထိုးရသူလားအာမထိုးရပါဘူးကွာအေးဒါပေမဲ့ဒီတော့မှရံမဖြစ်ဖို့ပြဿနာမတက်ဖို့တော့ဟိုဂတိပေးရတာပေါ့အေးကွာငါတို့ရွာစီကလက်တော့မစားဘူးကွာနော်ငါတို့ရွာတကြီးကလက်မစားဘူးဆိုတော့မင်းကဘယ်ရွာတကြီးကလက်စားလို့ကိုကိုနေရကွာညောင်ကန်ရွာဘက်ကိုသွားတာအဲ့မှာလမ်းကြုံရင်းနဲ့ထိုင်းရင်ဝင်တော့တမျိုး၅ပြောင်းတော့ပေးရတယ်ကွာအေးလေ၅ပြောင်းတော့ပေးရတယ်ဟုတ်တယ်ဟုတ်တယ်ဒီကိုများလိုက်တာဟုတ်တယ်အဲ့ဒါဈေးများလို့ငါမေးကြည့်လိုက်တော့သူတို့ကရွာတကြီးကိုကွာအကုန်ဆက်ရတယ်ကွာโอ้ညောင်ခွေသားတကြီးเอ้ยဟုတ်เอ้ยไอ้ไอ้တကြီးอ่ะนี่လက်ซ้ายเนี่ยมาตรงนามเมจี้อ่ะเนาะเฮ้ยกว่าလူတွေလည်းอาณาလေးရလာပြီဆိုတော့ねไอ้อาณาလေးကိုบ้านပြပြီးတော့อตายะอตาကိုซ้ายอสียะอสีကိုထုတ်တယ်อขွန်ยะอขွန်ขว่าတယ်တကယ်ကိုอกฤติเนี่ย4บาลงไล่ซ้ายได้လူတွေပါပဲกว่าฮะဟိုอกฤติเนี่ย4บาลงရှိရဟုတ်လားเอ้ยกว่าဟိုငါတို့อ่ะอกฤติเนี่ยဟိုတပားလေးရှိရနေတာกว่าဟိုกูพูดมาဟိုไอ้อกฤติเนี่ย4บาลงอ่ะดิบาริเลยအဂရိတရား၄ပါးဆိုတာဆန္ဒဂတိဒေါသဂတိမောဟဂတိအာရဂတိတဲ့။အင်းမင်းတို့နားလည်အောင်ပြောရမယ်ဆိုရင်တော့ကွာဆန္ဒဂတိဆိုတာကိုချစ်တဲ့သူဘက်ကနေပြီးတော့လိုက်ပြီးတော့တစ်ဖက်လူကိုမတရားဖိနှိပ်ပြီးတော့အမှုစင်တာမျိုးပေါ့။ဒေါသအဂရိဆိုတာဒေါသအမျက်စိတ်ကြောင့်တစ်ဖက်သက်စီရင်လား။အကိုမုန်းတဲ့သူကိုအမှုမကြည့်ကြည့်အောင်စီရင်ချက်ချတယ်ပေါ့ပေါ့။ဟုတ်ဘယ်ဟာအဂရိဆိုတာ။အဘယ်ဟာဂတိဆိုတာကြောက်ရွံ့ပြီးတော့အမှန်တရားကိုမပြောရဲတာ။အတေခံကခောစာအာနာကြီးမားတဲ့အတွက်အမှန်တရားကိုဖွင့်ပြီးတော့မပြောရတဲ့သဘောပေါ့ကွာ။နောက်ဆုံးမောဟဂတိဆိုတာအမှန်တရားကိုမမြင်ပဲနဲ့တွေးဝေပြီးတော့အမှားစီရင်ချက်ချလိုက်တဲ့သဘောပေါ့ကွာ။ဟာကောင်းလိုက်တာကိုဖုမတ်ရဲ့။ဒါနဲ့ကိုဖုမတ်အဲ့ဒါလည်းသိတာလေ
ซาผัดบีเลล่าโลติอ่ะบ่ป่ะว้าวๆๆโมยโมยအော်ဒီလိုရုပ်ကတော့ထိုင်တော့မလားထိုင်တော့မလားမိုးကြီးငါ့အောင်နဲ့မိုးကြီးကိစ္စကိုရှင်းဖို့လားငါနဲ့သူနဲ့ဘာရှင်းပြလို့ပြင်းကြီးမှာငါရရတဲ့အကျိုးရှိရတယ်ဘာလဲရအောင်အမေကကြုံပြောတာအခုမှ800ရပဲနောက်နဲ့300တော့ပြီးပြီမရဘူးကွာအဲ့ဒီထဲမှာ300ပြီးအခုလိုနေတာကိုကြည့်ရပြန်ကျိုးလက်ထဲမှာပတ်တယ်မှာမဟုတ်ဘူးအဲ့ဒါကြုံပါလို့ပြရပါလေဩဘာလို့ပြရမှာတော့တန်တန်ချင်းပြလိုက်ပါကွာပြင်းကြီးကြုံပြချက်ပေါက်တာမင်းနဲ့ဘာမှမဆိုင်ဘူးအေးသေးတယ်။ဟာဘာလို့မဆိုင်ပါလဲ။ဒါငါ့နေရာကြီးကွာ။မင်းနဲ့ဆိုင်တာ။မင်းနဲ့ဆိုင်မင်းပါခံရတာပေါ့ကွာ家了过啊对我来说亲爱的这本来是什么我告诉我你别拿着你我这屋里拿着掉面拿着记得下来过我们我们这边这边来过就来别拿着来我们不知道这边这边我们这边啊没有地给啥嘛没那么上面把这不拿下了啊我们你想要一下我怕地狱的鸡呢你地狱的得是三天呢我的朋友那边你那边没弄熟干了，俺来不着呢。你俺家人说了，俺媳妇没得家了，难进呐。我好歹慢慢拿路路了，俺得家比了，没在家稳帮忙呗。你那时候来家比稳土麻烦俺了。好的，我跟你说，我有哪样都会，外面难进点对路，铺满稳巴了吧？哎呀，过桥也走那把山路来都稳土了的。好的，姐，你给啥嘛铺满不弄？ไปพี่กว่าตัวซุโลกูอ่ะทูเลยสุดาปฏิญาณปี่เลยเสียวาระบ่ถูกกว่าถ้ามันได้บ่ถูกตะจี้กูกิจาจุ๊ดก็บ่ชุมล่ะคันได้ย่ะล่ะไอ้นี่เดพ้อมาบ่กินน่ะบุจาพี่เดียวยิ้วไปแล้วแฮจอยอ้าบ่ดีเอามาจี้ลงล่ะจ่ะพี่เบหมู่บ่รู้ซีเซียนอ่ะเลยก็กางๆดินี่เสียอย่าไม่ลงเลยอ๋อเสียหลุดแล้วบ่โอเคๆๆๆแล้วก็สุอ่ะน่ะพักตีรู้อาตมีดากว่าพี่รอเบิดรออ่ะเนี่ยตั้วเดียวเออจี้แต่หมู่เงยอ๋อเงยแต่หมู่ป้าเปี่ยวงาหลูจี้เดียวนี่แหละส่งเผ็ดไปมั้ยแน่ๆลากันมั้ยอำมันโหเมียนตัดแต่จี้เนี่ยไส้ตัดกูจุ๊บเลยละว่ะพี่รอนาคกุ่น6บาเนี่ยหนีได้ด้วยแหละจุ๊บตะจี้ส่งเผ็ดตาอ๋อนาคมาเอ้ยอ่ะส่งเผ็ดไปได้มั้ยสวยดีปฏิญญาไอ้อาสาထိုင်းဆိုင်စားတော့ကွာဒီထိုင်းဆိုင်ကမရှိဘူးဆိုရင်ဘာပြဿနာမှဖြစ်လာစရာအကြောင်းမရှိဘူးအဲ့တော့ဖိုးမမင်းရဲ့ထိုင်းဆိုင်ကိုငါပိတ်ပိတ်ကျင်းတယ်လားကျင်းတယ်ပါလေဟာဟိုစစ်စစ်ကကိုဘုမဟိုကျင်းတယ်လို့မရဘူးလေကျုပ်တို့ကထိုင်းရောင်းစားအောင်ပါလေဟောထိုင်းမရောင်းလားထိုင်းချက်ချက်ရောင်းစားလို့ရပါတယ်ကွာမင်းရလေကဲကဲကဲဖိုးမတို့ကျင်းတယ်ဆိုရင်ကျော်ကြီးမင်းတို့ဖွဲ့အောင်ကျင်းနေကြတာเจนน่ะเลยဆိုရဲ့ပြန်ကြတော့เนาะไอ้ဖုံးမဲ့ဆိုရဲ့လူอ่ะလေစကားပြတောက်မကြုံခုနှစ်ယောက်ဝင်ပါဒီနှစ်ယောက်ဝင်ပါလည်းရမ်းเสียကြီးလို့ဟိုဒါတော့သမီးရဲ့သူစာလေးပြင်နေဖတ်တယ်သမီးရဲ့ပြီးတော့အမှန်တရားကိုလည်းချစ်တယ်ဟာဘာရဲ့ပြပေါ့ဗျာနေရာကသူဝင်ပါတော့မကောင်းပါဘူးဗျာဒါတော့သမီးရဲ့လူဆိုတာလေဘေးစားကိုဖျောက်လို့မရဘူးသမီးကျန်ရဲ့လူမကြည့်တယ်သမီးပဲကြည့်တော့မိန်းကလေးကိုနေပါလို့ပြောတာဘယ်တော့ပြောမရဘူးလားဟာဗါလေဗျာကျွန်တော်လည်းပါဆိုင်လို့လည်းဗျာကျွန်တော်ဆိုးဆိုင်မထဲပါနဲ့
လုပ်ရလဲဟာအိမ်မှာဖိစိစရာမရှိလို့ဒီမှာဆွဲနေတယ်မမြင်ဘူးလားဟာခမရလေဗျာဒါသူနဲ့ချန်စီယိုလေဟိုမှာအိမ်ရှင်အတွေ့သွားခက်ဘယ်လိုလုပ်မလဲအိမ်ရှင်မရှိဘူးပုံစောက်သွားတယ်ဩသူများကကုသိုလ်ယူတယ်ခမရကဘာဖြစ်လို့မကောင်းတာလုပ်နေရလဲဟိုမှာရေနင်းနဲ့မဆိုင်တဲ့ကိစ္စကိုဝင်မပြောစားပါနဲ့ဒီမှာတော့ရမ်းပေါ့မဟုတ်တာမမှန်တာကြုတ်ရှင်းမှလုပ်ရင်ဖုံးမှန်နဲ့ဆိုင်လေဗျာခမရလေဗျာသူများစီးနေကန်းနဲ့နေကြလို့ဒီမှာချန်စီယိုလောက်ထားတော်ခမရသူချန်စီကိုဖြတ်တယ်ဆိုတော့ကောင်းလားကောင်းတာမကောင်းတာငါမသိဘူးငါအဆင်ပြေဖို့ပဲငါအရေးကြီးတယ်ဟာအဲ့လိုတော့ပြောလို့မရလေတော့ကျမ်းမောင်ရငါအဆင်ပြေပြီးကျန်တဲ့လူဒုက္ခရောက်စေဆိုတဲ့စိတ်တော့မမွေးနဲ့လေခမရလည်းဗုဒ္ဓဘာသာလူမျိုးတစ်ယောက်ပဲလောကပါလာတရားသုံးပါခမရသိလားသိဘူးဟာမသိရင်မှတ်တာနော်လွတ်လပ်ခြင်းညီမြခြင်းတရားမျှတခြင်းတဲ့ခမရဒီသက်ရွယ်ရောက်နေဒါလေးတော့မသိဘူးလားဗျာအော်ငါဒီသက်ရွယ်ရောက်နေပြီနေပြောမှာပဲကြားဘူးတော့လေဟာဒါကြောင့်မလို့ပြောတာဗောအသီးဘလောက်ကြီးကြီးအခေါင်းပွားဖြစ်ပြီးတော့အရသာမရှိရင်အဲ့အသီးကအလကားပဲတဲ့ဟဲ့နင်းငါ့အလကားဟာဘာကြီးလို့ပြောလိုက်တာဗောလေငါနင်းမေရွယ်လောက်ရှိတယ်နော်ဒါတော့တော်ချမ်းပုံရဲ့ကျုပ်ပြောရဲ့စကားအမှန်တရားဆိုတော့ခမရအတွက်နားခါခြင်းခါမှာဗောအေးဒါပေမဲ့ခမရလက်ခံခံမခံခံကျုပ်ကတော့တားရမှာပဲဟေးငါလည်းနင်းပြောပြောမပြောပြောအိမ်မှာထင်းဆိုင်ဆီအမကြီးလို့ဒါကိုစွဲပါမယ်ခေခေခေအဲ့ဒါဆိုလို့ရှိရင်တော်ချမ်းပုံတလောက်ထင်းလို့ရင်ကျုပ်ထဲထဲမှာလိုက်ယူဗျာအလကားပေးမယ်นี่เธอเนี่ยทิ้งออกไปแล้วတော့ဟုတ်ပါတယ်ဒါပေမဲ့အဝေးလာနိုင်ဟာဒုက္ခပဲတော့ကြမ်းမို့ရဲ့โอเคဟုတ်ပါပြီဒါဆိုလဲကျုပ်မိုးနိုင်ကိုလွတ်ပြီးတော့ပေးခိုင်းလိုက်မယ်ဗျာအော်မိုးနိုင်ကိုလွတ်ပြီးတော့ငါ့ကိုပို့ခိုင်းလိုက်မယ်ဟုတ်တယ်အဲ့ဒါဆိုရင်ဒီချန်စီကိုငါမယူတော့ဘူးငါပြန်တော့မယ်ဟဲ့ခမင်းချက်အမီတော့လာတော့ဟောဟုတ်ပါပြီဟုတ်ပါပြီပြန်လာတော့ဟုတ်ပြီဗျာဟုတ်ပြီအမလီတော့ကြမ်းမို့ရဲ့မာကျောင်းမှာကျွန်တော်တီလိုက်ယူပြီးလို့ရှိရင်ပြန်လာတော့တနေ့ကတော့တီလာမယူတော့ဘူးလား။အော်ကျွန်တော်တထိုင်ဦးဖို့ပဲယူတော့မယ်။ဟိုဓာတ်ထဲမှာရှောက်သွားကြချင်တယ်။ဘာရော?ဟုတ်အဖကတော့ဒီနေ့ဥပုံနေဆိုတော့ကျောင်းမှာလူဆုံးမယ်လေ။အဲ့တော့အလာပါသလာပါလေးပြောဖို့အတွက်အဲညနေတော့နေလိုက်မယ်။ပြီးတော့သမီးတို့ပြောထားအောင်မယ်။တွားလာလို့လည်းမစင်ကြပါသမီးရေ။ဘာပါလဲကျွန်တော်ထင်ရဆိုင်ညာမဟုတ်တာဗျ။တကယ်ချင်းနေတွားလိုက်ရပဲဥစား။အင်းပါ။သူများတဲ့ကကျသမီးကိုအပြစ်ဆိုမှာဆိုလို့အဖကပြောရတာသမီးရေ။ဟာဒီလိုသားပါဘယ်တော့ကြောက်လို့လို့ဗျဒီနေ့ကဥပုပ်တွေလေကွာအဲ့တော့ဖုံးချောင်းသွားပြီးတော့တီလာသွားယူရတာဗောကွာဥတွေကအသက်ကြီးလာပြီလေအဲ့တော့ကိုယ်နောက်ပါမဲ့ဒါနတီလာဘာဝနာလေးကိုပဲဟိုဒါနမျိုးသိထုတ်ရတာဗောကွာဩကုသိုလ်ကောင်းမှုလုပ်တာပဲဥလေးကအသက်ငယ်တာကြီးရတယ်မဆိုင်ပါဘူးဗျနော်ကွေတော့လည်းမဆန်ပြီးဆန်တော့လည်းမကွေပြီတဲ့လူဆိုတာအချိန်တိုင်းသိသွားနိုင်တာပဲဟုတ်မှန်နင်ကဆရာကြီးလားပြောလိုက်ရင်နင်သိနေတတ်ကြီးပဲငါသိလို့တက်လို့ပြောတာမဟုတ်ပါဘူးအာအမှန်တိုင်းပြောတာပါเนี่ยจ๋าละง่าก็เก็บเงินหมดยาเนาะไม่ห่อดินี่อ่ะเนียตะกาวนบาลงงาเนี่ยจิไม่หาอ่ะดิอุบ้งนี่ส่วนยอนี่พ้งช่องตั้วหลุล่ะตีละส่วนพ้งช่องตั้วมาอยู่ห่าดาหมูกูไอ้มาแล้วอยู่โลยาพี่รออุบ้งนี่จ๋ามาตีละสอดติยาดาหมูกูอเมเรหลุส่วนตีละสอดติเนียดางาတော့งาบ้าตีละโอเข้าไปส่วนหลุเมี้ยออกนี่แหละหลุอ่ะบ้าผิดบ่พ้งมายาอุบ้งนี่มาพญาเจ้ากันเสียกูตั้วเลยส่วนแห่โตเปิมาหลูမျိုးเนี่ยฉิเสียตะลิเสียกว่าဒီမှာပဲဥပုပ်ယူနေမယ်ဆိုရင်တို့တွေမြမဓလေ့ထုံးစံတွေကြက်ကုန်မှာပေါ့ကွာအဲ့ဒီဓလေ့ထုံးစံတွေဟာကြုတ်ပြုတ်လို့ပြောက်မှာမဟုတ်ဘူးအဲ့ဒီဥပုပ်ဆောင်တဲ့သူတွေကြောင့်ပြောက်မှာသူတို့တွေကဘုန်းကြီးကြောင့်လားဥပုပ်ဆောင်တယ်လို့လို့နဲ့ကိုယ်ကောင်းကြောင့်သူများမကောင်းကြောင့်နေပြောတာအိသမီးကြောင့်နေပြောပြီးတော့အလာပါသားလိုက်ပါပြောနေလိုက်ကြတာဗျာတကယ်သီလယူတဲ့အချိန်ကအချိန်ကနည်းနည်းလေးပါအဖအဲ့လူနဲ့စကားဖက်ပြောနေနေအဲ့လူကလူကသာယူဝေသင်ပြောတော့ဘုန်းကြီးကြောင့်သွားပြီးသီလယူမလို့ဆိုဘာဖြစ်လို့ကိုလိုဒေါသထွက်နေရတာတော့တီလာယူမဲ့သူဟာလောဘဒေါသမောဟကင်းရတယ်ဟာဟိုငါနေနန်းလန်းရှောက်နေတဲ့အချိန်မှာငရဲကြမှာဆိုလို့ပြောတာနော်နေမပြောရင်ဩတော့ဟောသမီးရေခေခေမဟုတ်ဟောကိုကျော်ကြီးဒီနေ့ကဥဖုံးနေနော်ရှင်ကျမကိုနှောက်ရက်တာလေးရက်ပါတော့ဟောပြီပြီဟိုငါနေဘာနှောက်ရက်လို့လဲဟာလက်ကစော်ကားမော်တာဘာမှပြောတာမဟုတ်ဟိုမြေတားရှိလို့ရှိတဲ့ကြောင့်ပြောတဲ့ဟာကဲဟုတ်ပြီလေသာဆိုရင်ကျမရှင့်ကိုတခုပေးမယ်အခုရှင့်မမေမေရအလုပ်တိုင်းပါရှိတယ်ဟုတ်ဘာမှမရှိအေးအဲ့ဒါပဲကျမတို့ main ကလေးရေးစားထားတယ်ဆိုတာအားကိုးချင်လို့အိမ်တော်ပြုဖို့ဆိုတာကိုလည်းစဉ်းစားရမယ်လေရှင်တနေ့အလုပ်ခိုင်ရှင်ဒီတိုင်းကျမတို့လည်းပြောပါဟဲ့အင်းဒီဟာဒီမောင်ရရရရရ main ကလေးတက်ကိုခုလိုကိုထီးလေးောက်ဆောက်ကားတော့မကောင်းဘူးကွာဒုက္ခပါပဲဖိုးမှန်ရာငါဟင်ကတော့ဒီမှာအစင်မပြရတဲ့ကြားထဲမှာဒီကိစ္စမင်းနဲ့ဘာမှမဆိုင်ပါဘူးကွာဟာဘာလို့မဆိုင်ရမှာလဲဖိုးမှန်ရှိပါအမားလောက်တာမှန်သမျှဖိုးမှန်နဲ့ဆိုင်တယ်ကွာဒီမှာအပြိုလူပြရရစကားပြောတာမဆမ်းပေမဲ့အခုလိုမေးကလေးတယောက်ကိုကိုထီးလျောက်စော်ကားတာတော့ဒါမှားတယ်ကွာ
အဲ့ဒါအမှန်တရားမဟုတ်ဟာလာပြန်ပြီလားဒီအမှန်တရားဒီမှာပုံမှန်ငါရဲ့လောက်ရက်ကဘေးကကြည့်တဲ့လူကအမြင်မှားရမှာပဲကွာငါရဲ့နှလုံးသားဆန္ဒရတော့ငါမှန်တယ်မမှန်ဘူးကျော်ကြီးဘာမှန်တာလဲအေးမင်းမမှန်တော့ငါသက်သေးပြကဲအိမ်မီနေယောက်ျားတယောက်ကိုလင်းဝင်တရား၅ပါးနဲ့ပြည့်စုံတဲ့လူဆိုရင်နေလက်ထပ်နိုင်ဟုတ်လက်ထပ်နိုင်တယ်ကဲကြော်ကြီးမင်းမလင်းဝင်တရား၅ပါးနဲ့ပြည့်စုံတယ်လို့မင်းထင်လားအေးမင်းထင်တယ်ဆိုရင်ကွာအဲ့ဒီလင်းဝင်တရား၅ပါးငါ့ကိုရွတ်ပြအေးမင်းမသိရင်ငါရွတ်ပြမထီမဲခင်မပြုတ်လင်းနဲ့အဲ့နင်းပါကွဥစ္စာကကာမမိစ္ဆာရှောင်းကရှားလို့ဝိစားကိုလည်းစင်ပါလိမ့်မျက်နှိုးကျင်တာမေတ္တာပွားလို့ချစ်ခင်သနာတော့နေစေလင်းစုသူများဝင်းငါပါမမားပြည့်စုံစေတဲ့ပြောခုမမင်းဟာအေးမရှိမှငါ့ကိုရှက်ခွဲရလားဟမ်ငါမေဘာဖြစ်လို့ရှက်ခွဲရမှာလဲငါဘသူ့အိုမှာလည်းမကောင်းမကြံအေးမင်းသာအေးမီကိုတကယ်ချစ်တယ်ဆိုလို့ရှိရင်လင်းဝတ်တရား၅ပါးနဲ့ပြည့်စုံမင်းစူးစမ်းလိုက်ပေါ့အေးမီလည်းသွားဟုတ်ကျေးဇူးပါတော့ဆက်ပါလေဖေသူရောအဲ့ခါကြမရှိဘူးကွာကျန်းကြီးပဲတော့ကြမင်းတို့မင်းတို့ကငါ့ကိုဘာကိစ္စလဲလားတခြားတော့မဟုတ်ပါဘူးကွာမနေ့ကမင်းဆိုင်တဲ့ပဲလို့လို့ရှိရင်လိုချင်တော့ပါကွာအေးကွာဟိုမနေ့ကမင်းရဲ့ပဲထွက်တော့တော်တော်ကောင်းနေတော့ဒုက္ခပါပဲကွာဒီနေ့ငါအပြောင်းမဆိုင်ပဲနဲ့ပဲကြီးပဲဆိုင်လိုက်တာကွာအဲကြောင့်ငါ့မှာပဲမျိုးမကြံတော့ဟိုမင်းတို့လို့ချင်ငါနောက်နေ့တော့ခြံထားပြမယ်လေအေးမင်းစီမှာပဲမျိုးမရှိတော့ဘူးဆိုတော့လေဟေ့ငါပါကြီးရပဲဝယ်လိုက်ပေါ့ကွာအာမင်းပါကြီးမျိုးတော့မကြိုက်ပါဘူးကွာမျိုးစိမ့်မှန်ပင်မတန်းနဲ့ငါတို့ကတက်ကိုရဲ့မျိုးမှကြိုက်တာကွာအလောက်ကြိုက်နေနဲ့မင်းတို့အပြူပြူတက်ကုန်နဲ့ပေးစားလိုက်ပါလားကွာမဖြစ်ပါဘူးကွာငါတို့နဲ့တက်ကုန်နဲ့အရွယ်ချင်းမှမမျှတာမင်းရလေဘာလို့မပြစ်နိုင်မှာလဲကြီးရင်မိငင်းချီရဲ့ဟာချီရအောင်တက်ကုန်ရဲ့ခန္ဓာကိုငါတို့ကဘလို့နိုင်မှာလဲငါတို့ကပိမ့်ပိမ့်တင်းတင်းလေးကွာဟေ့ဟေ့တော်ချပါတော့ကွာမင်းတို့ကလည်းအရင်များဖက်ဆက်စကားကြီးပြောနေတယ်ဟေ့ဒီကောင်တော်ဆိုလဲငါတော်ရွယ်ပါကွာငါဘလို့ယူနိုင်မှာလဲမင်းရလေမင်းတို့ကလည်းပုတ်ခဲ့ရှောက်ပြောနေတယ်ဒီမလေးခွင့်ကြောင်းပြန်လာမလားဘလို့စူလောင်းဖြစ်နေရလဲမင်းကဟုတ်ကောင်ကြော်ကြီးလေနားမှာညီမလေးကိုရှင်းစကားလိုက်ပြောတယ်။ဟာဒေါသဖြစ်နေတာ။ငါဒေါသဖြစ်ကြပြီးတော့မှပို့တော့ညီမလေးရဲ့။ဒါတော်တရားပဲဟောင်း။ဘောကြိုက်ရင်ကြိုက်တယ်ပြောလိုက်။မကြိုက်ရင်မကြိုက်ဘူးပြောလို့။ဟုတ်သားပဲအိမ်မီယာ။တချို့မင်းကလေးတွေဆိုရင်သူတို့ကြိုက်တဲ့လူများပေါ်လို့ရှိရင်သဘောကိုကြားနေရပဲ။ဟာဟိုနင်းညာမှာဘလို့လို့ဟိုမျက်နှာကြီးစူးပုတ်နေရလေ။ဟေးဟေးဟေးသူ့ကိုရှိမှာမိမရှောက်ပြောနေ။ဟာဟေး။ငါအမှန်တရားတွေကိုပြောနေရလေ။မင်းရလေကွာ။ဖိုးမတကယ်ချင်းလို့ပြောအောင်ဖိုးမတလီတန်နေပဲ။ကိုဖိုးမစိတ်တော်အိမ်မီယာတော့ကြိုက်တယ်။သူကလူမန်စိတ်ရင်းလဲကောင်းတယ်။ဟိုအခုအိမ်မီဖြစ်တဲ့ပြဿနာမှလည်းလေသူကူညီပေးလို့တော့သေးတာ။ကျော်လေးဘလို့ဖြစ်ကြလဲဆိုတာကိုယ့်ကိုပြောပြတာပါ။ဟိုကောင်ကြော်ကြီးပေါ့။ညီမလေးကိုယူဆစကားပြောတာရိုးရိုးသားပြောတာမဟုတ်။ဆွဲလိုက်ရင်ကမှလုတ်တယ်။ဆွဲလာဟုတ်ပါရမ်းလာပါလေ။ကိုခင်ညိုအိမ်မီစိတ်တော်လာပြီနော်။မျက်နှာမပြောင်းနဲ့။မင်းကတော့မဟုတ်ကွာမင်းတို့လည်းငါညီမလေးပြောနေအောင်။ညီမလေးဆက်ပြောသားမှာ။ကျော်ကြီးကညီမလေးကိုလမ်းမှာဆွဲလိုက်ရင်ကလုံနေတော့ကိုဖိုးမန်ရောက်လာတယ်။အာကိုဖိုးမန်ကျော်ကြီးကိုမီလင်းဝတ်တရား၅ပါးတည်လာတဲ့။ကျော်ကြီးကမတည်ဘူးလို့ပြောလိုက်တယ်။အာကိုဖိုးမန်ကပြောတယ်မီလင်းဝတ်တရား၅ပါးမတည်ပဲနဲ့မင်းကလေးတယောက်လို့ဆောက်ရှောက်ပါလေတဲ့။အာကျော်ကြီးကလည်းရှက်ပြီးတော့ထွက်သွားတယ်။ဖိုးမန်ပြောတာဟုတ်တယ်။အဲကျော်ကြီးဆိုရင်ကဒီလိုပေါ့နေပေါ့သား။ညီမလေးမကြိုက်ဘူးဆိုရင်လည်းနောက်ဆိုသူနဲ့ဝေးချောင်းပါညီမလေးရှောင်းလာမယ်။ तू आ လိုက်နေရဟာကြီးကိုဟော။နေရလေ तू आ လိုက်တော့နင်းပြီးဟောဟာ။ကိုခင်ညိုတော့အင်းမီစိတ်တော်လာပြီ။ကြောက်လေ။ငါညီမလေးစိတ်တော်နေရှောက်စမနေတော့။ပြီးပါကွာ။ဟိုအဲ့ဒါဆိုလဲဘာလို့ပြန်တော့မလဲနော်။ဟောတက်ကို။ညောင်းနေကြမင်းပဲမျိုးချမ်းမြောက်ချမ်းသာနော်။ဒီကောင်ကမင်းမျိုးသဘောကျနေတာကွာ။ဟာဒီကောင်။ဘာလို့ဒီမလေးမသိဘူး။ပြန်လည်းနီးနောက်ပြောင်းနောက်သွားတယ်။ရှင်တနေ့လောက်ကရှင်ကြီးကြိုက်ချင်ပါလို့ပြောတယ်။အဲမင်းသာအေးမီကိုတကယ်ချစ်တယ်ဆိုလို့ရှိရင်လင်းဝတ်တရား၅ပါးနဲ့ပြည့်စုံမစိုးစားလိုက်ပါဘော။အမလေးကုန်ပါပြီတော့ကုန်ပါပြီဟဲ့မင်းကုန်ပါပြီတော့
ောတယ်လေသမောမကြည့်ရတာဘာတွေတွေးနေတာတော့ကျုပ်နည်းနည်းတွေးလို့ဘာလို့ပါမေးလဲဟဲ့နေတွေးလို့တော့ကြောင်းမဟုတ်ဘူးတွေးလို့တော့သမင်းမစားဘူးဟောဒီသမောနတ်မှာသမင်းစားရမှာကဲဘာတွေတွေးပြီးစဉ်းစားရတာတော့ငါ့ကိုပြောစမ်းပါဦးဒီလိုမရဟိုကျုပ်မိမလို့ကျင်လို့မရဟိုကျုပ်လေးမိမတောင်းပြီးပါလားဘာပြောလဲဟောဒီကလက်ဆက်တတ်တော့ပတ်စံရဖို့အလုပ်ကိုစဉ်းစားနေတာမဟုတ်ဘဲနဲ့သူများသားသမီးဒူးနဲ့မျက်ရည်တော့အဲ့ကိစ္စကိုစဉ်းစားနေတာကိုအမေရလေးဗျာကျုပ်ရဲ့ရွယ်ရောက်နေပြီပဲပြီးကျင်တဲ့အတီပွင့်ကျင်တဲ့ပွင့်ဆိုတဲ့တကားရှိသားပဲဟဲ့နေရအသက်ကြီးပြီးချိန်မစည်းတဲ့ကောင်နော်လူလောကထဲကိုဆန်းကုံမြေလေးကိုရောက်လာတဲ့အကောင်မေရလေးဗျာကျုပ်ဆိုရင်မိသားရင်းမဟုတ်တဲ့အတိုင်းပဲပြောလိုက်ဆိုလိုက်ကြဟဲ့နေကိုသားရင်းမလို့တဲ့လောက်ထိသိကြီးခံနေတာပေါ့နော်ဝေးစားသားလားဆိုအိမ်ဘွားကန်ချလိုက်တာကြာလာပြီးသားမအောင်นี่อ่ะบรรทุกตาตะมี้โดกขะไปผู้ซินซ่าน่ะโดกขะไปผู้ป่องเปียจุ๊กอ่ะตู้ตะเก้ฉิดอ่ะจุ๊กตาตู้อูยาโดก็รอลินๆมามาอูหนีไปมั้ยแกห่อบาบีบรรทุกตะมี้แลบรรทุกแลสอดางาเอาเปียวอ๋อโหตักกูเหญญมะโหเอมี่ลีเอมี่เอ๊ะหลุดอเอมี่โหใจนี่เด้ฮัมเล่นดีโลอโนมชิอไกพี่กาวมะเอมี่อ่ะใจเจเรตอမေတူတူတော့ပါဗျာကျုံနဲ့အီမီလီယာမကြိုက်ရသေးဘူးဗျာဟဲ့မကြိုက်သေးဘဲနဲ့ငါကဘာဖြစ်လို့တောင်းခိုင်းနေတာတော့ဟောမကြိုက်လို့တောင်းခိုင်းတာဗောကြိုက်မှမင်းအမီတောင်းမလို့အေးအခုလည်းငါမတောင်းမနိုင်ဘူးဘယ်နဲ့တော့အိမ်ရှိဘဲနဲ့ခွေးပွေးချင်ရတယ်မေမိဘဝတ္တရား၅ပါးထဲမှာချိန်များခြင်းဆိုတာပါတယ်နော်အော်နေကငါ့မိဘဝတ္တရား၅ပါးတွေပါပြောနေအောင်နေကသားသမီးဝတ္တရားဘယ်တပါးပြန်ငါ့ကိုရှည်ဘူးလို့တော့မေအပူလေးပြောမနေနဲ့ကွာကျုပ်ကိုတောင်းမလာမတောင်းပေးဘူးလားမတောင်းပေးနိုင်ဘူးမတောင်းပေးနိုင်ဘူးမတောင်းပေးဘူးရတယ်အဲ့ဒီအေးမျိုးကျုပ်မရရတဲ့နေနဲ့ယူရမယ်အေးယူခဲယူခဲတော့ခေါ်မလာနဲ့တော့ကြိုက်တဲ့စရက်ကိုခေါ်သွားနိုင်ရောခေါ်မလာပဲယူဝေယူဝေဟာဦးမေဟိုယူဝေရောဟောရှိတယ်ရှိတယ်သမီးရဲ့သမီးဒီမှာသမီးတကယ်ကျအေးမိလာတယ်ဒါပြီးပါရဲ့ใช่เหรอล่ะถูกเด้ง้าก็เลยง้ากูอียาให้มาต้อจ่องเลยอ่ะลูกอ่ะดินี่ง้าโกไรฉับพี่แล้วนี่กูจิ้นฉินแล้วโตล่ะค่ะค่ะจิ้นสุย้ายติดมาเด้ค่ะจ่องมาย้ายไต่ล่ะค่ะมีอ่ะแหละจิ้นสุติดเสียไม่รู้ป่าวตะเก็งชิ้นชิ้นนี่แหละค่ะโอเคครับตะมี้เหรอโหอภาเดี๋ยวเอาวันไหนหมုံนี้ดิเปลี่ยนแม่ขันใจตรุหมုံตรงอ่ะซ้าพูดแท้ไปเลยบ่ฮ่าๆพี่ไล่มั้ยค่ะเสร็จดิโหอภาพี่ซ้าอยู่อีกบ่ได้ป้องได้อ๋อเนาะฮ่าๆป่ะฮ่าๆตะมี้ก็ตะเก็งไอ้เสื้อสกาช่วยนี่แกจ้ะบ่ฮ่าๆแล้วเด้ကြာတိုင်းဟဲ့ယူဝေနီးအရင်လိုရွာရွေးကိုပေါ့မလျှောက်တော့ပဲနဲ့အခုအိမ်တွင်းမုန်းလုံးနေတာလားဟုတ်တယ်ဟာအခုတော်တော်အဖားကလေရွာထဲမှာအလုပ်တွေများနေငါအိမ်ဆောင်မင်းနေတာဟာဟိုဒါနဲ့နီးဥပုံလေးတော့နီးကိုကြိုးရဲလဲနောက်ချက်တယ်ဆိုအေးဟာကိုဖိုးမှန်ရောက်လာလို့တော်သေးတယ်အမလီကိုဖိုးမှန်ပြောလိုက်တော့လေသူခေါင်းတော့မထောင်နိုင်တော့ဘူးသိလားအေးဖိုးမှန်ကနီးကိုကူညီရတော့ဟုတ်ပါတယ်ဟာအဲ့လိုတစမှတိမရအောင်နေရာတကသူတိသူတသူဆရာကြီးပဲကိုဖိုးမန်နမင်းနဲ့လိုက်အောင်အမန်တရားဘက်ကနေတာဟာငါတော့သူ့စိတ်တက်ကိုကြိုက်တယ်ဟမ်နင်းကသူ့ကြိုက်နေဟာဟာမဟုတ်ပါဘူးငါကရိုးရိုးသားသားပြောတာပါဘာလဲနင်းကတုံဝင်တုံနေရလားငါဘာလို့တုံဝင်တော့မအောင်အမသိပါဘူးနေရာကြိမရအောင်ကြိမရအောင်ဆိုပြီးတော့ကြိမ်များကြိုက်နေလားလို့အမောငါဘာလို့ကြိုက်ရမှာလဲလောက်ထွက်လိုက်ရဟွန်းနင်းမှလည်းလွတ်လွတ်အေးစိတ်ကြိုက်စမ်းမှာဟာဟဲ့ငါကကိုဖိုးမန်ကိုရိုးရိုးသားမောင်နှမလိုပဲခင်တာဟာအေးပါနင်မလည်းရိုးရိုးဆန်ဆန်ငါဘူးပေါင်းကဲတိုင်းနေရင်လည်းနေတော့လက်ဖက်တုပ်လာခဲ့မယ်နှားဆောင်နော်ဟာကျော်ကြီးနောက်တစ်ခေါက်ခေါက်နဲ့ဗာရီမကြီးမင်းနဲ့ဖြစ်နေရလေကြွ့ဘတို့မကျင်တော့ဖြစ်တယ်ကျွန်တော်တို့ပြောတော့ကျွန်တော်ဝိုင်းပြီးရိုက်ခွဲပလိုက်မလို့ပါဘူးကွာရိုက်ခွဲမလို့ရှိရင်မင်းတို့ပြောကြမလို့ငါကတော့ရိုက်ခွဲပလိုက်အခုကရိုက်ခွဲလို့မရတဲ့လူမျိုးလို့ပေါ့ကွာဟာဒီတော့မှကိုကျော်ကြီးကြောက်မယ်သူရှိသေးလို့လားကြောက်မယ်သူတော့မဟုတ်ပါဘူးကွာဒါပေမဲ့နေပါတော့လေးစားရမှာပေါ့ဟာနေပါအောင်ကျော်ကြီးဘာသူလဲကွာဘာသူရှိရမှာလဲကြုံမိလေဩတိပီတိတော်ကြီးမင်းမေမင်းကိုအင်ဘွားမောင်းချလိုက်ပြီနဲ့တူရဲ့ဟမ်အင်ဘွားမောင်းချလို့မဟုတ်ပါဘူးကြာကျုပ်ကမိမတောင်းခိုင်းတော့ကျုပ်မေကတောင်းမပေးဘူးလေ
အဲ့ဒါကြောင့်ညစ်ပြီးထွက်လာဟင်ကိုကျော်ရဲ့မိမယူရောမို့လားဟာအဲ့ဒါဆိုလေကျုပ်တို့ကြိုပြောနော်လက်ဝက်လေးပါလေးစုလာရအောင်လို့ဟုတ်တယ်ဟုတ်တယ်ကိုကျော်ကြီးကိုကျော်ကြီးမိမယူသွားလို့ရှိရင်ခုနှစ်ရက်ခုနှစ်လီကျုပ်တို့ကိုမူးပေါ်တက်ရမယ်နော်မင်းတို့ကောင်တွေကလည်းမုတ်စီကျော်ပဲစီနေမှမသိဘူးဟုတ်နေအောင်ကကျော်ကြီးကမင်းကမင်းမေကိုမိမတောင်းခိုင်းအောင်လို့မင်းမရည်စားအောင်ပေါ့ရှိလို့လားยีซ่าหลูတော့ပိုင်ပြောလို့မရဘူးလေဗျာ။ကြော်ထဲမှာကြုတ်ကြိုက်နေတဲ့သူရှိတယ်။ခမောက်တွေသိပါတယ်ဗျာ။အေးမီလေ။အဲ့ဒီအေးမီကိုကြုတ်မီကိုသွားတောင်းခိုင်းတာ။ကြုတ်မီကတောင်းမပြီးလို့ကြုတ်ညင်းနေတာ။ဟာ။ကိုကျော်ရဲ့အခုချိန်ကြီးအေးမီစီကဖြစ်မရသေးဘူးလား။ခုနေရတဲ့အေးမီလေးနဲ့တွေ့တယ်။ငါအေးမီလေးကိုยีซ่าတကားသွားပြောတာ哦။ဖိုးမန်ဆိုတဲ့ကောင်ဝင်ရှုပ်။ဒီကောင်တော့လေ။ကျွန်တော်တကယ်သူညောက်ကလို့ဖြစ်နေပြီဗျာ။ဟာအဲ့တော့ကျော်ကြီးเนี่ยเดียวแต่ตัวซิงค์ไม่รู้ดีกว่าเตียวลงด้วยสู้เลยกว่าไอ้กองเนี่ยระกาป่าได้บะโคซ่าว่ะกว่าเนี่ยระกาป่าเราได้จี้ป่าวะมาแล้วดีกว่าตัดฉินเลยตัดเนี่ยเหรอดีกว่าสาดิมาตอกตะคอกตัดอยู่นะกว่ายัวเเละมาไม่ห่มกันพ่อมันสุบิ้วหลู่ซัวลงเลยกองซัวจินเลยส่วนเนาะเจนเนหลู่ซัวซัวบ่ง้าโหลาซัวเนี่ยนาซัวมาไอ้กองบอกได้อำนาจเตียสู่ดาง้าตลอดค้าเลยဟုတ်တယ်အမှန်တရားခါတယ်လူတွေကအမှန်တရားကိုလက်မခံဘူးဆိုတော့လေငါတိတယ်တချို့လူတွေကအသားမဲတော့မဲတယ်လို့ပြောရင်မကြိုက်ကြသလိုသွားခေါ်လို့သခေါ်လို့ခေါ်တာကိုလည်းမခံချင်ကြဘူးကွာရေးကွာအခုချိန်မှာတော့ကြော်ရီတို့ဘက်ကမင်းရဲ့အမှန်တရားကိုလက်မခံကြဘူးဘာဖြစ်ဖို့မှန်ရလူမခံချင်စမ်းပါနဲ့ဟုတ်တယ်ကွာအများမိုးကားရေးတော့ပြီးကိုမတော့ဘူးကိုပဲယူပြင်မှာဟာအဲ့လိုမျိုးမင်းတို့စိတ်သက်တည်ရှိလို့ငါတို့တိုင်းပြအခုလိုမငြိမ်းချမ်းဖြစ်နေတာပေါ့ကွာဒီမှာမားတာကိုမားတယ်လို့ပြောရမယ်အဲ့ဒါမှတော့မန္တာကိုလည်းမန္တာကြောင်ပြောရအောင်အေးအဲ့ဒါကမှလက်မခံဘူးဆိုငါဆဲကားပြမုန်းတယ်ကကြီးမဆိုင်ဘူးအဲ့ကြောင့်လေကိုကျွန်တော်ကလေကိုဖိုးမန်ရဲ့စိတ်ကလေးစားနေတာကြာကိုလူစုတော်မျိုးอ่ะဗျာဟိုဘသူကောင်းကောင်းမကောင်းကောင်းကိုကောင်းမှုကိုရေးကြည့်တယ်မဟုတ်လားသူတော်ကောင်းဆိုတာသူတော်မှကိုကောင်းအောင်မှာမဟုတ်ဘူးကွာသူကောင်းတော့ကိုကတော်ပြအောင်ဒါမှအမှန်တရားကြီးဆိုပြီးတော့ငင်းငယ်လာကြမှာပေါ့လူစုကခံယူချက်လေးမတူကြဘူးကိုပိုင်မင်းတို့စာရိုက်ခပ်ပြီးအတ္တိယရှိနေတဲ့လူလိုက်ရတော့ဘေးရှင်တို့ရပါမယ်ကွာငါတို့ကမင်းတော့ဘူးစားမီတော့မင်းတို့မပြေးတော့ဘူးကွာအဲ့လိုလောက်ကအချိန်တိုင်းစားမယ်တောက်မယ်အိပ်မယ်ဒါပဲဒီဒါဆိုလို့ရှိရင်မင်းတို့ကအိစားကာမနဲ့ပြီးနေလူဒိဋ္ဌိဆန်နေဖြစ်သွားမှာပေါ့ကွာဒီမှာသစ်ပင်တစ်ပင်တော့မှပဲသူအသက်ရှင်နေလို့ရှိရင်လူတွေအတွက်အရေးကိုပေးတယ်သူသေသွားရင်ထင်းအဖြစ်အသုံးပြုလို့ရတယ်အေးနွားဆိုလို့ရှိရင်လည်းလူတွေအတွက်မသိခင်မှာခွန်အားပေးပြီးတော့သေသွားတဲ့ခါမှာအသားကိုစားလို့ရတယ်ကွာအခုမင်းတို့ကဒီလိုမျိုးအိစားကာမနဲ့ကပြီးသွားမယ်ဆိုလို့ရှိရင်မင်းတို့ရဲ့ဘဝသစ်တစ်ပင်နွားတစ်ကောင်လောက်တော့အသုံးမကျတဲ့လူတွေဖြစ်ကုန်မှာပေါ့ကျဲလေတော့ပါကျွန်တော်အိမ်ပဲမလာသူလာထူးပါလားတော်လေးဘာကြောင့်လူများရှိလို့လဲအော်ကိစ္စတော့ထွေထူးမရှိပါဘူးကွယ်ဟိုမောင်သားကိုတို့အိမ်နောက်ဖေးမှာအသီးရွက်ကလေးတွေစိုက်ထားတာတွေ့တယ်လေဟုတ်တယ်တော်လေးအိမ်နောက်ဖေးစေးစိုက်တယ်ဆိုဆိုစိုက်ထားတာပဲတော်လေးကောင်းပါတယ်ကွယ်ကိုစားကျင်တဲ့ခါကျတော့ပတ်စံမကုန်ဘူးပေါ့ဟုတ်တယ်တော်လေးရေကိုရလေးအရင်ကိုချွေတာလားမကုံတိတာမကုံရအောင်ဆိုပြီးတော့လေတိပင်စားပြီးစိုက်ထားပြီးတာဒေါ်လေးရဲ့အေးပါကွယ်ဒေါ်လေးလည်းအိမ်မှာဘာမှချက်စရာမရှိလို့အသီးရွက်လေးတွေနည်းနည်းလာတောင်းတာပါရောက်ပါဒေါ်လေးရဲ့ဟိုဒေါ်လေးစိတ်ထဲကြာပြီပါနော်ကျေးဇူးတင်ပါတယ်ကွယ်ဟောတော့ဆိုဒေါ်လေးတပင်မစားရသေးဘူးလားဟုတ်တယ်ဒူမကြီးအင်းကသားတယောက်ရှိတော့မပြောချင်ပါဘူးကွယ်ဘာမှကိုအားမကိုရအောင်ຢາແດ່ຈາລະເດໂດລີເບເລົ່າລະອະຄຸຢາແດ່ຫັ້ນດີປ່ຽນລະລູທະເມຊ້າແມ່ເລົ່າບໍ່ມາແຊັດຖ້າລະບໍ່ຊິຢູ່ລະຫາຈໍຍີ້ວ່າມີບໍ່ບໍ່ໂຕໂຕບໍ່ຕີດັດດາແມ່ບໍ່ຕີດັດດາເນາະບິ້ວບໍ່ມີບານແກ່ກ້ວຍຫໍດາຊູໂຕລີ້ຕະມີໂຕອີ່ມາທະເມຊ້າຕ້ອງໄລລະອ່າເນີມາຊີໂຕວ່າຍແກ່ກ້ວຍຊາບໍ່ຊິບໍ່ຫາໂຕລີ້ອາແລອ້າລະຊິຫຍັງບໍ່ລູບໍ່ໂຕລີ້ຫໍເນີມາລີ້ໂຕລີ້ທະເມຊ້າໂອແດ່ທຸມມືປິມໄປລະເນາະຫົກກ້ວຍຫົກကြောက်ကောင်းတယ်
မေကဒီမှာထမင်းလာစားနေဟုတ်တယ်ကျော်ကြီးကမင်းမေကိုလေအားလုံးမောင်နှမတယောက်ကကုမွေလို့သဘောထားပြီးတော့ထမင်းကျွေးနေပြီပါကွာအခုလို့ငါအမေကိုမင်းအမေလို့သဘောထားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်မင်းဟင်အားပြောရကိစ္စပြောပြီးလားဟဲ့ကငါသူများမှထမင်းစားရမှာငါ့ကိုနောက်ဆက်မပေးစားမှာလေဟဲ့ငါတော့ဘာလို့ထမင်းပြတ်တာဟောအမေကြီးလေကျုပ်ကလည်းအပြည့်ပြောနေရတယ်ဟိုလူကြီးပြည့်ပြည့်နေတော့အမေချက်ပွဲမင်းအားကလို့ကျော်ကြီးမမေကိုရတာအချင်းချင်းမလို့ပြည်ပေးရအောင်လောကမှာအစားထုတ်လို့မရအချင်းနဲ့မိပါဘူးဘာလို့မောင်နှမနှစ်ယောက်ဆိုရင်ကိုမိဘကိုပြည်ပြည်လို့ကြွေးကြင်တယ်မလို့ကြွေးကြင်မရဘူးမင်းကငါတို့မောင်နှမနှစ်ယောက်တည်းဆိုရင်အများကြီးကံကောင်းပါလေကွာပြေပါကွာမင်းရဲ့စေတနာကိုငါနားလဲပါတယ်ငါရှေ့လျှောက်ပြီးလေးမမယ်လို့လည်းဆုံးဖြတ်ချလိုက်ပါပြီဟိုအမေကိုလည်းငါအမြဲတမ်းပြည်သူဆောင်ရှောက်မယ်ဟဲ့ကသူများရှေ့မှာလူတော်နဲ့ကတိမပေးနဲ့တော့နေရာလေကြုတ်လီမမေလို့ပြောပြီးပြီ။ဒီစကားကငါအယုံကြည်မရှိဘူး။ဟာအဲ့ဒါကြောင့်အမေလေးကြောင့်နေမတည့်တာဒီလား။ကြုတ်လီမမေလို့ပြောနေကြဟောင်း။တော်တော့ကြော်ကြီးကဒေါ်လေးဒီမှာစင်မကောင်းဖြစ်နေပါဦးမယ်။မင်းတို့ပြင်စားယူပါလိုက်လား။ဟုတ်။အစားသေးဘူးကွာ။အဲ့ဒါတခါလေးဝင်စားကွာ။ကောင်းတာပဲ။ဟေးပြီ။ဟုတ်။ဒါဒီအားလုံးကနင်းချက်ထားတာ။မဟုတ်ဘူးကိုကြီးချက်ထားတာ။ဟောဘသူပဲချက်ချက်ဟာ။ဟိုစားမယ်။ဒီမှာလေဟိုကြော်ကြီးတို့ပါထင်းသောက်ခုလိုက်နော်။ဟုတ်เออเฮ้ยโตดิบ่าอู้ตันชิ้นลุล่ะดิจี้อ่ะปะตันเลยบ่าดิบ่เป้อู้ล่ะเปียโหมะนึกก็ย่าๆอูดิเนี่ยเมียโตดบ่ลงไหนเลยเฮ้ยล่ะกูตะเม็งกูซ่าอยู่แล้วดิเนี่ยน้องอ่ะบ่จ้องไหนอูเนาะนี่นูอ่ะแหละกว่าดิจี้อ่ะยะฮู้แหละพี่มาว่ะกว่านี่นูอ่ะแหละฮะพี่อ่ะสุเบ้มาแล้วป่ะเลยอ่ะโหด่าเนี่ยบ่ได้มั้ยไม่ซึ้งซ่าเนี่ยน้องกูเนาะย่าๆๆมึงก็บ่รู้ดาบ่รู้อะพูก็ย่อขันตาแล้วกว่าฮะถ้าว่าจะตัดตาอ่ะจ้ะฮะผมก็เจอน้องอะพูป่ะอยู่ว่ามาแต่ลาวะอู้ว่าวันนั้นง่าเดินขึ้นเนี่ยอย่างนี้ลาวะฮอเลยนะครับเฮ้ยอะไรสุดเลยจุรุบอดี้ก็แก่ได้ไงไอ้กองกูน่ะดูมาให้ป่าวแล้วဒီနေရာရဲ့တော့တဲ့နေရာလားမင်းတို့နေဘောကလူလူနားမလဲဘူးလားဟာလူလူနားလဲလို့ဘုရားသက်ရှင်လို့ဆိုတာမင်းနားတယ်လားရောပုံမှန်ပုံမှန်ပြီးပြောတော့အမှန်တရားကိုချစ်သလေးပါနေတယ်အခုမင်းအမားကျူးလို့နေပြီဘာလို့နေရာရွာကျူးတွေလှုပ်လို့နေရာကွာအေးအခုမင်းတို့ကမိသားတစ်ပတ်ရေဘုတ်တစ်ပတ်ဖြစ်နေလို့ငါပြောနေတာကွာရွာကျူးလုံးမယ်ဆိုရင်လဲကွာအပြောလို့အောင်လုပ်လေပုံမှန်မင်းနေရာတော့တော့ဆရာကြီးဝင်လောက်တာပဲကွာဟဲ့ဘာလို့ကကြီးမိတ်နဲ့လှုပ်လို့နေတာဒီကြီးပေးတဲ့ပတ်စံနဲ့တောက်နေတာအဲ့ဒါဘာဖြစ်လဲကွာဘယ်သူမှမိတ်နေပဲဖြစ်ဖြစ်ကွာဖုန်းမှရှိမှမဟုတ်တာလို့လို့တော့တရားမသိကြပါဘူးအဲ့တော့မင်းတို့ဒီနေရာအရက်မတော်ပဲထွက်သွားမလားငါအဲ့ဒီရက်ပလေးနဲ့ယူပြီးလွတ်ပြရမလားမသွားဘူးသွားတော့မယ်ဟာဘာသွားပါလားသူပြရမယ ဒီနားမှာတောက်ခိုင်းတာမဟုတ်ဘူးဟဲ့ကျော်ကြီးမင်းတို့ကောင်တွေကဘာဖြစ်ဒီနားလာတောက်နေရတာလဲဝေးသွားတော့ပါလားကွာအချမ်းကတော့ပေါ့
ုဖိုးမယ်ကနေရာတကာဝင်ပါတဲ့သူမဟုတ်ပါဘူး။အမန်တရားဘက်ကယက်တီပေးတဲ့သူပါ။ဘာအမန်တရားဘက်ကယက်တီပေးရလဲ။ပါလျာငမိကြငါတို့တစမှကြည့်မရအောင်။ရှူဝေ။လူတယောက်ကိုအเจ้าမသက်သက်မုန်းနေနော်။နီမကြခင်ချစ်သွားတတ်တယ်နော်။အိမ်မီငင်ငေါ့မဆောက်နဲ့နော်။ငါကလေဒီသက်ယောက်ျားယူဖို့လုံးဝစိတ်မကူသည်လား။အထူးသဖြင့်အဲ့လိုမျိုး CIA လုပ်တတ်တဲ့သူမျိုးဆိုဘရောင်းဆိုသည်။ဒီမှာအဲ့ဒါဆိုနေရပါလေ။မိမယူမလို့လား။အိမ်မီငင်ငေါ့စိတ်ဆိုးအောင်မလုပ်နဲ့နော်။ငါပြင်းလို့နေရင်ဟုတ်လား။နောက်ငါနေ့စီမလာဘဲနေလိုက်မှာ။ဟာအဲ့လိုတော့မလုပ်လိုက်ပါနဲ့တငယ်ချင်းရဲ့။ငါမှလေအပေါင်းမစ်ဆိုလို့နင်တော်လည်းပဲရှိတာ။ပြီးတော့ကိုရရထဲသွားတယ်ဆိုတော့လေငါကအိမ်မှာတော်လည်းပြင်းနေတာဟာ။အေးအဲ့ဒါဆိုလို့ရှိရင်လည်းအပြောဆိုစင်ညင်လေ။အေးဖုံးမအောင်ထွက်နေဒေါသညစ်စီရောက်သွားမယ်နော်။ယူရဲ့ကိုဖုံးမအားလေစိတ်ကောင်းရှိပါတယ်ဟာ။အေး तू စိတ်ကောင်းရှိအောင်ငါသိတယ်။နေရာတကာပါလို့မကြိုက်တာ။အခုဆိုလို့ရှင်အဘအောင်သူ့တော်တော်အမြင်ကတ်နေပြီ။သူကပြဿနာဖြစ်လိုက်လို့ရှင်အများနဲ့တယောက်ကြည့်ပဲလေ။ကိုဖိုးမန်ကလေအမှန်တရားကိုမြင်လို့တဲ့ပုံပဲ။ဟိုသူ့ရှိမှလေမမှန်တာတွေ့ကြီးကြီးငယ်ငယ်ဝင်ပြောတော့တာပဲ။အေးလူလောကမှာမှန်တိုင်းလဲနေရာတကာဝင်ပါလို့မရဘူးဟာ။ကိုထမင်းကိုစားပြီးကို့အကိုအေးစစ်စစ်နေရတယ်။သူကသူ့နေရာသူမနေဘူးလေ။ဩသူမနေတတ်ဆိုသူ့မှာရွှေမျိုးသားချင်းမှမရှိတာဟာ။အဲ့တော့ကိုဖိုးမန်အိန္ဒိယတကဝင်မပါရအောင်လို့နေမဲ့အနီးကပ်ပြုစုဆောက်ရှောက်လိုက်ပါလားအေးမီနေ့စကားဒီမရရက်တော့နော်ငါ့ရငါနဲ့တက်မိတော့မယ်နေတက်မယ်ဆိုလဲငါသိရဲပါတယ်ယူရဲဟိုဒါပေမဲ့ငါတော့မဲ့လက်ဖက်တုပ်လေးတော့ငါမသိခင်လေးမှနေစားသွားပါအောင်အေးလက်ဖက်တုပ်ကဲသွားလို့မဟုတ်တော့ငါနေ့လူလောကထဲမောင်းထုတ်လိုက်မယ်အေးပါဒီတပါခလာဆောက်ငါလက်ဖက်တုပ်တုပ်လိုက်ဦးမယ်ပြီးရောညီမငါညီမလေးဘာလို့လဲအိမ်မီတက်ခါလို့ပြဟာညီမလေးတက်ခါဟုတ်တယ်ဘယ်လိုကလဲဖဲကလာတော့လေဟုတ်ပါဟုတ်ကြိုးရင်းကလာရတော့ဒီအိမ်မီဘာလို့လိုက်တာညောဘာဘလုံးတော့ဘာကအိမ်မီလဲရအောင်သူ့လိုကိုကြည့်တော့ပါအိမ်မီတက်ရှိတော့ဟုတ်ဟာအိမ်မီတင်းလို့လားဘယ်အမျိုးသောကပြတာလဲကွာ။ဒီ။အမိကသရမဟုတ်ကွာ။ဒီအမျိုးသားလိုက်ကြပါလား။ဒီ။မသရမလို့ပြောတော့။ဒီ။အမျိုးကသရမဟုတ်ကွာ။ကြားတယ်ကွာ။ဟောလေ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 ။အာဓမ္မကြီးတက်သွားနေမယ်ကွာ။ဘယ်ခွေမှာ
ဟုတ်တယ်တပည့်အဖလည်းအခုပဲရွာထဲကကြားလာခဲ့တာဟုတ်လို့လားဗျခုနကလည်းအင်းမေးရကျွန်တော်ပြန်လာတာတေချာပါတယ်တပည့်အင်းမေးကိုလေဟိုကြော်ရွေးဆိုတဲ့ကောင်ကအားမပြုတ်ချင်ပြီတော့တတ်သွားတယ်လို့ကြားလာတယ်ဟာဒီကောင်လူရောမှာအဲကြော်ရွေးမဖမ်းအောင်လားဗျခုတော့ရွာသားကြီးလိုက်ဖမ်းနေကြတာပဲသူကတော့လောလောဆယ်ထွက်ပြေးနေတေချင်းစီအားဆိုတော့တော်တော်ကြောက်ဖို့ကောင်းပါလားဟုတ်တပည့် นอกมาตัวตะบี้อบากูเอมี่ตีได้กิษาเนี่ยปะทะพี่รอจอยอยู่พั้นหมดด้วยดิမျိုးอ่ะยาซုံးเมียวตั๋วพี่จ้องจ๋าออกมาเออตะบี้เอมี่มาส่องหนูอ่ะขึ้นมาดิเอมี่เนชายะนี่จ๋ามาเว้ยตะบี้ไล่โพไล่บ่อะถ้าสมมุติว่าเอมี่โหตัดตัวได้เตะแค่จอยอยู่อเมียนต้องพั้นไม่บาลูยาซ้วนอุ๋มเมียวเปียวไม่บาเนาะผ่านเนาะดีบาเว้ยดีบาดีบาจาซูพี่ต่อเปี้ยมุละบาอูมะก้องหมดด้วยหลูอ่ะ ไอ้มะก้องน่ะดาวตุกข้ามาบ่ติดกันดิโหบ้าเปียวตั้วบ่ด้วยสิเปียนเสียสิเสร็จแล้วเนาะบ่ครับบ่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 
ော့ငါတွေ့လိုက်သေးတယ်။ဟုတ်တယ်ကိုဖိုးမေ။ဟိုပြောတာတော့လေအေးမေကိုစုံကားပြီးတော့လေလေမင်းကြီးပြီးတက်သွားတာတဲ့။အဲ့ဒါလည်းဖြစ်နိုင်တာ။ဘာဖြစ်လဲဆိုတော့ကျော်ကြီးကအေးမေကိုတစ်ဖက်သက်ကြိုက်တယ်။အေးမေကသူ့ကိုပြန်မကြိုက်လို့အခုလိုမျိုးလုပ်တာလည်းဖြစ်နိုင်တာပဲ။ဟုတ်ကိုဖိုးမေအေးမေနဲ့ကျော်ကြီးနဲ့အကြောင်းသိတယ်ဟုတ်လား။ဟာဟိုတော်တော်လေးရပဲကွာ။ရွာထဲမှာအေးမေဆွဲလောင်းလာလို့ငါဝယ်ပါလိုက်ရသေးတယ်လေ။အိုးဒါကြောင့်မို့ဒီကောင်အချစ်စိတ်မုံပြီးတော့အခုလိုလုပ်လိုက်တာနေမှာ။ပြီးတော့ရွာထဲမှာဒီကောင်မိုက်ဒီမကန်နေရေကိုမမေအိမ်မိတဲ့ခါနဲ့ပတ်သက်ပြီးတော့တက်ကူတာတော်တော်ခံစားနေရပါဘူး။သူ့ညီမကိုအရင်ချစ်တာ။ပြီးတော့ကျော်ကြီးအမေတော်ကျမ်းမော်လည်းသူသားဆိုအရင်ချစ်။ဟာနှစ်ဖက်လုံးတည်းတကယ့်ကိုစိတ်ကောင်းရတော့ပါ။အခုလိုဖြစ်တာလေတော်ကျမ်းမုံကြီးကမဆုံးမလို့နေပါလား။ဟာဟဲ့။ဒီရွေးကြမှာရိုက်နေပြီးတော့လိန်မအောင်ဆုံးမစရာမလိုလေကွာ။ကို့အတီတရားနဲ့ကိုလိန်မအောင်နေရတာကွာ။ကိုဖူးမန်ပြောတော့လေဟုတ်တာပဲဗျာကိုဖူးမန်တော့မပါပဲလေမိဘနဲ့မမရှိပဲနဲ့လေဟိုကော့တကူတယောက်တည်းရက်တည်ပြီးတော့အမှန်တရားကိုချစ်မှန်သူကျွန်တော်လေအဲ့ကြောင့်ကိုဖူးမန်ကိုအရင်လေးသားတာကျေးပါမူနဲ့သူများကြောင့်နေနောက်မှပြောတော့သွားသွားမင်းထန်းတယောက်ပါမလားဟိုထညာလေးပါလေဂျိုးထောင်းသွားမေးပါရှိတယ်အမေအဲ့လိုမျိုးမကြိုးရင်မမိုးခြင်းဘာလို့စားကြောင်မိုးတာတော့ရောင်းဘူးဟုတ်ကြတယ်အဲ့ဒီအေးမျိုးတို့မရရနေနေရှိတာပဲအေးသူဝဲယူနာရတော့ခေါ်မလာနဲ့တော့ချိန်တဲ့စရာတော့ခေါ်သွားလိုက်ရောခေါ်လာပဲတမင်းညာလေးတော့လည်းရှိအောင်မလဲတူတယ်။အမေလေးကစားနေတော့ရတာမရတယ်။ဟဲ့ကျော်ကြီး။အမေအေးစေးပန်းနေတော့ရော။ပြထွက်ရကျော်ကြီး။ဟဲ့ကျော်ကြီးခေါ်လိုက်ပါ။ကျော်ကြီး။ခေါ်ရကြလား။
ဘလို့လဲတကြီးอ่ะတရခံအခုချိန်ကြီးဘယ်မှာပုံနေဆိုတာစာလုံးမတွေ့ဘူးကျွန်တော်ပြောရတဲ့ဘက်ကြီးလေအခုမင်းလိုက်ပြောဆုံးသားနေပါလေမကြခင်မှာအဲ့ရာဇဝသားပုံဦးနေတဲ့နေရာကိုအတိအကျသိရတယ်ဆက်ဆုံးမေအဲ့တရခံကြိုးရဖမ်းမိလို့ရှိရင်ပြင်းပြထန်တာအဖြစ်ပေးပေးပါနော်ဟာအဲ့တော့စိတ်ချပါဒီမှာတရခံကိုနောင်ကြောင်ဆုံးမတဲ့နေရာမှာကိုတို့ပြီးစအစိုးရနည်းနည်းဆုံးနေကြပါဒီကောင်နောက်ကိုဘာအပြစ်မှကိုကျူးလို့ရတာပေါ့ဟုတ်တယ်နော်ဆရာဒီလိုလူတက်ပြီးမရင်းချင်းတဲ့အမှုဆိုတော့ပေတံကျသွားနိုင်တယ်ဟောအဲ့ဆိုလို့ရှိရင်လေဒီအမှုမှာပေါ်ပါအောင်လို့ရာဇဝအောင်မင်းတို့ပါပူပေါင်းပြီးတော့ဖမ်းလိုက်မကောင်းလိုက်ဟာညီမရဲ့ရာဇဝဘေးဆိုတာပြင်းလို့မလွတ်ပါဘူးအခုဒီကောင်ကိုလိုက်မဖမ်းဘူးလားကိုရာဇဝမတန်ဘူးဟုတ်တယ်လေဗျာဒီလိုအားနည်းတဲ့မင်းကြီးတယောက်ကိုလူတက်ပြီးတော့မရင်းကျင်သွားတဲ့တရားခံလိုမျိုးကျုပ်ဆရာလိုပုံကုန်ယူနေလိုက်ဖန်လို့ဘယ်သိတော့မလဲဗျာဟုတ်တာပဲသမီးရယ်ဟုတ်ဒီမုတ်တော်ကတော့လေရာသွုံးမင်းတို့မလုပ်ပါဘူးအဖေတို့ဖမ်းရင်ရပါတယ်ဒီရာသွုံးမင်းဟိုးဒီတရားခံအောင်လေအများဆုံးပြအောင်ကျွန်တော်တို့ကြိုးစားပြအောင်ဒီလိုအမှုကိစ္စမျိုးပေါ်ဖို့ဆိုတာတရားလိုဘက်ကအများကြီးလိုတယ်ဗျာအတရားလိုဘက်ကနေပြီးတော့ရာသွုံးမင်းစီလက်ဆောင်ပစ္စည်းရဲ့လက်တိနဲ့ပေးမယ်ဆိုတတိယကံကိုအရင်ဆုံးဖမ်းမိတယ်ဟာသူကဒီလောက်ပူဆွေးတော့ကရောက်နေတာပေါ့မှာပဲကျိုးစိုးလက်ဆောင်လို့သိလို့လားဗျဒါတော့ငါညီမရဲ့သူတို့ဘက်ကအဲ့လိုတိတက်မယ်ဆိုလို့ရှိရင်ကိုတို့ဘက်ကလည်းတတိယကံအရင်ဆုံးမြောက်ဖမ်းမယ်ပြီးလို့ရှိရင်ကြက်တင်တဲ့အပြစ်ထက်ပို့ပြီးတော့ကြီးတဲ့အပြစ်ကိုယူလို့ရတာပေါ့ဝင်များတရားတိုင်ရှေ့တကားလည်းရှိတယ်မလားဒါဆိုလို့ရှိရင်ရသောမင်းတို့ရဲ့တရားဥပဒေဆိုတာဘယ်ပုံမှန်မူတည်နေတာပေါ့ဟာသမီးဟုတ်သူဘာမှမသိဘာဝင်ပြောနေရလဲတော်တော်ရသောမင်းတို့လေသိတယ်အဆောင်ပဲပေါ့စီတယ်ပေါ့စီတယ်ပေါ့ပေါ့တော်ပြီခေါရသောမင်းစိတ်ပြီးရောင်းနေနော်ဟိုတက်တော်သမီးကလေးကလေမိတဆိုးလေးဆိုမပြောနိုင်မဆိုနိုင်လေးပြောပါနော်ရပါတယ်ဗျာရပါတယ်အဲ့လောက်ကြီးလဲငုံမနေပါနဲ့တက်ကိုဟာဟိုမင်းငုံနေလို့လဲမင်းညီမလေးကအသက်ပြင်းရှင်လာမှမဟုတ်တာဟောကိုငါအခုလို့ပြောလို့ဟိုမင်းကိုချင်းမစားလို့ပြောတာမဟုတ်ဘူးနော်ချိန်ခဲ့တဲ့သူကအဲ့လိုမျိုးပူဆွေးတော့ခိုင်းနေငုံနေမယ်ဆိုရင်တည်သွားတဲ့သူကမချွတ်လို့ဖြစ်ဖြစ်နေမှာပေါ့ဟောဘောနာနဲ့ငါချင်မလေးနေရာရရှိတာကွာငါညီမလေးကငေါပြေဝဲခိုးသွားပြီဆိုတော့ကပလို့ပြရမလဲကွာ။ရော။ငါတို့ကတော့ပြီးပြီပြီကွာ။သူမချသေးဘူး။ဒီနောက်ဝင်ရှိပြီ။အဲ့လိုလည်းမတွေးပါနဲ့ကွာ။အဲ့ဒါတွေကအယူမားတွေပါ။တကယ်အမှန်တရားတည်သွားတဲ့မင်းညီမလေးတွေကျန်ခဲ့တဲ့မင်းကကောင်းမှုကုသိုလ်များများလုပ်ပြီးတာတို့တွေခေါ်ပြီးဒါမှ तू ကဘဝကူကောင်းပါပေါ့။ကွာကိုဖုံးကတော့ပါပါတယ်။ဘယ်ငုံမလေးပါလဲကွာ။ကာနေမှာလေးကိုတိတ်ဝဲခွဲအောင်လုပ်ခဲ့တယ်။ကြော်ကြီးကိုငါမကျေနပ်ဘူးကွာ။အဲ့ကောင်ငါပြန်တတ်မယ်။မင်းအဲ့လိုပြန်လို့လို့ရှိရင်မင်းမဲ့ဒုက္ခရောက်မှာမဟုတ်ဘူးကွာ။သူ့အကူတုံနဲ့သူသွားပါလိမ့်ကွာ။အခုလည်းတကြီးကိုသူ့ကိုလိုက်ရှာနေကြတာပဲ။ဟုတ်အခုရွာထဲမှာပလိတ်တွေရောက်နေ။အဲ့ပလိတ်တွေကကြော်ရုံနဲ့လိုက်မဖမ်းကြအောင်။ဘာလုပ်နေကြတာလဲ။အော်သူလည်းသူတို့ကြောက်ပြစားနေသူရှိမှာပေါ့ကွာဘာသူမှမဖဲနေကွာကြော်ယူငါလည်းနဲ့ငါကိုယ်နဲ့ဖဲဘူးပြန်သတ်ကေပါတက်ကွာမင်းစိတ်လျှော့ပါမင်းညီမလေးရဲ့လည်းလည်းရှိသေးတယ်မို့လားအဲ့ဒီကိစ္စတော့ပဲမင်းလို့ငါကြော်ယူကိုမရရအောင်ရှာပြီဟုတ်ပြီလားကျေးဇူးပါပဲတကယ်ကြီนี่ไม่ก้าวมุล่ะดูว่าน่ะนี่ก้าวมาแล้วกวยสึกก็ไม่ก้าวไหนมาเนี่ยพี่บ่นี่โกตาทุกข์ยောက်ได้เฉยมาเบมี้บ่าสึกช้านน่ะบ่ามีบ่าสู่ดาตองสุบปลงสุบดาปิยูท้องเสร็จสิ
ตาทมิซุโลบะมาปิดโลยามาเลยพี่รอโจยอะคุโลผิดตัวละดอลิอะเปลี่ยนละไม่เก้มาอูกวยครับโหดอลิอะเปลี่ยนละไม่เก้มกูโอเคดอลิตาหานี่เอมี่เลวอะยาตันย้อเสร็จผิดอะเอมี่โหตาวไปโหละคณะคณะปูซาละดอลิอะไม่ตาวไปไตละอะคุโลอะเปลี่ยนดิจูโลตัวละไม่ตีบ่าวกวย แกว่าโดเลยอ่ะผิดพี่ตัวได้เคสอะไรโอ้อู้โหลตุ้ยไปแล้วเซ็งเนี่ยไม่มาเนี่ยอธิกาโจยดีไรทั่วพี่นี่โหลดิเคสอ่ะพี่ตัวมาหมดกูอภัทกันมาผิดมาอภัทกันไอ้โดเลตาทุกข์ยกตัวมาบ่กูโหลทั่วพี่นี่ก็ทุกข์ไม่อยากกูล่ะไอ้โหลทั่วพี่ติ้งช่องเองเนี่ยปฏิณัยตะคูปิตะคูกูตัดตัวมาเลยสุรุษิปลิดิอ่ะอเมียแกไปป้อมมาแท้ตัวกูเว้ยปลิดิอ่ะอเมียแกรู้สิป้อมมาดิแท้ตัวเลยหุล่ะ อ๋อจุลุได้มีมาแล้วล้อเสร็จตรุเอาชุบเนี่ยล่ะอานาตรุเทมาไปสิฮะถ้าสวยผู้ใหม่โดลิตาอเมียต้องชาไปบ่ล่ะชาไปบ่เนาะเสียชาบ่โดลิอ่ะโจยเกษาโจตะไหนตะหลอกคุณอยู่บ่แม่อ๋อโหล้อๆเสร็จโดลิต้มหมดดาลิอยู่ท่าไหนเนาะนี่บ่สิบ่พ่อใหม่อยู่ท่าไหนบ่โดลิอ่ะจ้องมาแล้วมีบ่เนี่ยสิอย่างพอดอโดลิโอจ้องมีบ่หลูไปปิสุซ่องๆไปอ่ะสิเนาะแกยะตาลูกว่ากูยตาลูกแกอ่ะสวยจกคุณพี่โหเนาะ เชี่ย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 เสียอ่ะเว้ยเสียเปลี่ยนเลยสุดละมาเนี่ยกูจีดิจอยเจ้าเชี่ยเสียเจ้ามึงยาวสุดตาเป็นไอ้กูไอ้มาเดียวด้วยเจ้ามึงกูรู้เพียงพอแล้วมาเราไม่ต้องอุ้งดิเนี่ยเสียไม่ได้สารละสิกันละมึงเสียนี่เราท้องได้มาตัวนี้อ่ะมาเนี่ยอ๋ออ่ะลูกเบี้ยวลูกเลี้ยงเบี้ยวเลี้ยง จะข้ากับอาจารย์เนี่ยเชื่อกูอารมณ์สิเรื่อยๆเลยเตี้ยตัวเดียวสั่งชี้เนี่ยตัวมาจ่อว่าเดียวเจ้ามาเจ้ากว่าเขาเด็กกว่ากูแต่กูสูรุษีเนี่ยตัวมีมาตัวเนี่ยยุ่งเดียวขนาดนี้อ่ะไม่รู้อะไรกว่าแต่กูขันซ่ารู้จ่อยไม่ตัวเจ้ามึงเลยตั้งนานไปกว่าตัวเลี้ยตัวเจ้ามึงขันซ่าเนี่ยชาลากว่าถ้ารู้เปล่าไม่มีความสุขกูตัดมีปุ่นชิดเอาเปล่าขันซ่ามั้งอะไรนี่บ้างวะ ก็ทุกสิ่งอะเขินเลยวะโจยอะเอ็มยูลูกชิดตอนนี้ผมตัดเลยเลยทุกสิ่งอะเขินถ้าเราเชื่อมันนะยังต้องชิดกูจ้องเขินไหมเอ้ยมาย่าเรื่องส่งจ้ำเพิ่มไหมจ้ะจ้ำเพิ่มเราเล่นมาเขินไหมใจไม่ตรงไหมลูกเขาเลยเบียดเสียหน้าพี่มาวะเอ้ยวะเดี๋ยวเรื่องตีวายเลยโจยสุดแล้วก็เลยพังแก่มาเลยผมไม่สู้ลูกผมมาโดนไอ้ตัวเดียวโจยมันไม่มีเอาพังไหมลูกย้อนหลังจ้าเลยวะ哈，第二年个巴拉搞没？你老面不老不那亏了过，我收起的我，那光那花光个光。姑娘，哎，他说跟你啊，不来点亏的奶奶呢？啊，没把握，没奶奶把握，俺老面不老不把握啊。你这家伙都是，就是家嘴别的那把握。啊，俺没把握，俺老面不老不，俺不嘛不老不把握呀。哎，哎，哎，叫你们叫着来着，这这过来，我到这把握。啊，没有我的话。好。啊，我。 ตัวเราตอนนี้ครับพี่ไม่ได้ยุติชาติทางนะเส้นชาบะผู้ใหม่ผู้ผู้มันนะตีชาบิตัวนู้นผู้โจยตัวเรื่องของลีตีมันดูเลยมึงรู้ก่อนอ่าที่ก่อนเนี่ยเราเป็นอะไรบ้างผู้ชายมันนะกว่าไม่ได้ยุติชาติอยู่ใส่ละผู้ใหม่ไม่ทำเลยวะอ๋องาหัวโจยอยู่ตัวเราตัวชาบะผู้ใหม่ไม่มาเลยกว่ากูทำเองกูใส่จีโร่น้อยจังเลยเราเริ่มรู้แล้วกว่าอีหลีกว่าโจยอยู่แผ่นนี้กี่สัตว์ที่จีนเนี่ยเป็นเรื่องมาบอกว่าไม่ได้มาใส่เลยอ่
ဟုတ်တယ်ကွာအခုချိန်မှာလဲကြော်ကြီးကဝိုင်းပြီးတယောက်ဖြစ်နေပြီတကယ်လို့မင်းတို့တော့ဖမ်းမယ်ဆိုရင်မင်းအသက်အန္တရာယ်မှာစိုးရင်ရရင်ဟိုပြီးတော့တကြီးနဲ့ပလိတ်တွေကဒီကောင်ဖမ်းဖို့လုံနေကြပါကွာသူတို့ဖမ်းဖို့လုံနေဘယ်တော့ကြာနေပြီလဲကွာဒီမှာရာဇမှုဆိုတာအမြန်ဆုံးဖမ်းပြီးတော့အပြစ်ပေးနိုင်မှာဒါမှရာဇမှုကရောက်မှာပေါ့ဒီမှာပလိတ်လုတ်ကိုမင်းကဝင်ရှုပ်တယ်ဆိုရင်မင်းကိုမုန်းနေရပါအောင်မကွာဟာအေးဘသူမုန်းမောဖိုးမှန်ဆိုတော့ကောင်အမှန်တရားအတွက်ဆိုလို့ရှိရင်အမုန်းခံနိုင်တယ်ကဲပါကွာမင်းကိုတားလို့မရဆိုတော့ငါတို့သိလိုက်ပါကွာအေးဘာမှန်ဆိုတော့ကောင်အမှန်တရားအတွက်ဆိုရင်ဘသူမှတားလို့မရကဲတော့ပြီကွာကျော်ကြီး
조이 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 고마 말이 막 와 ผมไม่นอนดูบาลาดิสู้ๆบ่ว่ากูอ่ะอ้าสิแล้วกูอ่ะไม่มาซะได้ทุกหล่นบาลาล่ะบ่ไปดิยังซะนี่ลูกว่าผมไม่ไปซะแล้วง่าอีไล่แค่เลยกูอ่ะผมไม่ไล่ซะลูกไปผิดมั้ยเลยกูอ่ะอ๋อตะจี้อ่ะพ่ามาอ๋อไม่กูโหลจะตะลงถั่วปีนี่ลูกไปผิดป่ะมั้ยเลยจ่อยอ่ะพี่รอไม่เมียละยังโหใส่ปูนี่แหละอ๋องาหมอเพิ่นน่ะเราพ่ามาขันไหนกูอ่ะเอ้ยไม่พ่ามาขันมุซวยเนาะงาไม่เอาพ่าให้เลยมั้ยจ่อยบาบ่เลย
เปียวๆปี้ซี้พังกันบ่กว่าโหมะโหงาตะเกะบ่จุโลกูกว่างาเอมิชิอยู่ตั้วได้เนี่ยมีเน่เรามาเล่นมากาส่งเงินซี้เลยกว่าอะเราก็จีนมีเน่งาบลูโลมีอีบิโอตั้วพามีตะโลยามาเลยพี่รอเดงาอีบิโอฉิเลยตูกว่างาบลูโลมีตู้ตัดมาเลยกว่าโหมะเมเน่อำมันเดียวเจนโลเลตูกว่าเน่บ่าซะตาจีบ่าเนาะ ตะกูไอ้มิจะบล็อกขันซ้อมเนี่ยมันต้องอยู่ไม่น่าเลยบาดิตู้เป็ดกูเตียวบ่ดิอะเป็ดไปบาสิตู้เป็ดตู้ขันมาสิไอ้กูอ่ะเฮ็ดตะกูงะมีบาดิตู้เป็ดบ่กูอ่ะงะเผื่อเราอยู่มากว่าเนาะอ่ะตะเกะบ่ตัดมากูอ่ะดิมาเฮียเนี่ยกูด่ากันน่ะเรามะลောက်อะเป็ดสิเลยซะเม้นตีล่ะตะเยลัวอ่ะตะเยคันผิดตัวมั้ยเนาะมายองอ่ะลาไปสีไม่รู้เนี่ย哎，我没，啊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 ，
我这边没走路，我那一米是过来的，没那么，那里嘛，俺送个地。俺那个建筑地呢，俺不老老给一米有说，还没到路呀嘛。一路的，俺一米有几里路啊？俺不老老给走三百多吧。哎，你叫你那个来追个，比如对面叫，然后我叫你那个来看。他说的是，这个。 交易了，怎么的？你有得了？郭部门，哪里生产的？交易给啥活？
ဟုတ်ကျော်ကြီးကကိုဖုံးမှဖမ်းပေးလိုက်လို့မေးသွားပြီလေဒါပေမဲ့အေးမီယိုတက်တဲ့တရားခံကျော်ကြီးမဖြစ်နိုင်ဘူးပေါ့အေးမီယိုတက်တဲ့တရားခံကျော်ကြီးမဟုတ်ဘူးဟုတ်ဒါဆိုဘယ်လိုလဲအဲ့တော့လည်းဒီကြောင့်ပြောတော့ဘယ်လိုစေအမှန်တရားပေါ်ပေါက်ဖို့အတွက်ငါမြုပ်ခတ်သွားပြီလားကျော်ကြီးကမပြောကျော်ကြီးအဲ့လိုက်ဘာလာလို့ရတယ်မမီမမီမပေါ့တော့ကွာဒီလိုကောင်းရလားမိမိမပေါ့ကွာမိမိနေကောင်းပါလေအခုမင်းကိုလာတွေ့ရတာအေးမီရဲ့မှုနဲ့ပတ်သက်ပြီးတော့မမင်းကိုမေးစရာလေးရှိလို့ရတာဟုတ်မှာအေးမီကိုမသက်ဘူးလို့မင်းကဘယ်တခါပြောရမလဲငါချိန်လို့ပြောရတယ်ကွာအင်းမရဖရဲ့ချင်းငါချစ်သူကတက်ရပါမလားကွာမင်းကိုတော့ကြည့်ရသူပဲမစ္စနာကြီးပေါ့အင်းမသေးတဲ့ကိစ္စမှာတခုခုလွဲမားနေတဲ့ထင်လို့ငါသိရင်တည်းမင်းကိုဥလိုလာမေးရပါဟာလုံးဆုံးပြောပြရမယ်ဆိုရင်အင်းမသေးတဲ့နေရာဟာအင်းမအိမ်ရောက်ခဲ့တယ်ကွာသူရောက်တော့အင်းမလဲနေတာတွေ့လို့ငါသွားကြည့်မိတယ်ငါကြည့်တဲ့ချိန်မှာအင်းမကအသက်မရှိတော့အဲ့ဒီချိန်မှာငွေနဲ့ခင်ကျော်ကရောက်လာပြီတော့ငါအေးမီကိုတတ်ပါတယ်ဆိုပြီးသူကဆွဆွဲတယ်ကွာငါလည်းအဖမ်းမခံနိုင်တာနဲ့ထွက်ပြေးခဲ့တယ်ကွာမင်းနဲ့အမှန်တရားကိုမြင်လို့တဲ့သူတယောက်ပဲကွာဒီခုမှအမြန်လို့ပေါ်ပေါက်ငါ့ကိုအမြန်လို့ကူညီပေးပါဦးနော်ကျော်ကြီးတရားကိုလက်ဆောင်ပါတယ်ကွာပြီးတော့အမှန်တရားဆိုတာလေအကြ ాయి ပုံဝင်ထားတယ်များဒီအမှုမှာပေါ်ပါဖို့အတွက်ငါအစွမ်းကုန်မင်းကိုသူ့ရည်နဲ့ကျေးဇူးတင်ပါတယ်ဖုံးမရအမှုမှာအမြန်ဆုံးပေါ်ပေါက်ပါစေလို့လည်းငါဆုတောင်းပါတယ်ကွာဖုံးမမင်းကအခုညတူတော့တောင်းနေတယ်ကွာဘာများလဲကွာခြားတော့ပေါ်ပေါက်ဖုံးမရောမှာကြံခဲ့တဲ့ငါပဲငါမရဘူးလို့ဆိုရင်ငါတို့နဲ့ရဟုတ်စစ်တီကနေမှာကွာအဲ့ဒါလေငါရဲ့ကူတာငါအမေကိုပြုစုဆောင်ရှောက်ပေးပါလို့အခုကြီးတောင်းနေတာပါကွာငါအမေပေါ်မှာကရောက်ဆူခဲ့မိုက်ခဲ့တယ်ဘုမရတကယ်လို့ညာအခုမှပေါ်ပြီးငါလွတ်လာခဲ့ငါအမေပေါ်မှာငါတာဝန်ကြီးတဲ့တတိယဖြစ်အောင်နေမယ်လို့ငါမင်းကိုကတိပေးတယ်ဘုမရနော်ငါကတိပေးပါတယ်ကွာအေးပါကွာငါမင်းမေကိုငါအမေလို့သဘောထားပြီးတော့ငါဆောင်းလျှောက်ပါမယ်ပြီးတော့မင်းရဲ့အမှုမှာပေါ်ပေါက်ဖို့ကိုလည်းငါအစွမ်းကုန်စူးစမ်းပေးပါမယ်လို့ငါမင်းကိုကတိပေးရကွာကျေးဇူးတင်ပါတယ်ဖုံးမရငါကျေးဇူးတင်ပါတယ်ကွာနော်ကွနော်အေးအိမ်မိဆုံးတော့လေကျုပ်တို့ကလည်းငြိမ်ကြသွားပါပဲညညဆိုဘယ်သူမှတော့ပြင်မဖြစ်ကြအောင်အေးကွာညဘက်တော့ငါတော့ဖျားရှင်ကိုပြီးအစောကြီးအေးရတာကွာဟေးပါလေအင်းမီအင်းကငါ့အိမ်နဲ့နီးနီးလေးကွာငါပူဆိုးတာပေါ့အင်းမီတို့အိမ်ဘက်ကခွေးဥတန်ကြရင်ငါ့မှာနေစရာနေရာတော့မရှိဘူးကွာဟာဗျာခင်ဗျားတို့ကကြောက်ရတဲ့အချိန်မှာဒီစကားပဲထပ်ခါထပ်ခါပြောနေတော့မင်းရနဲ့ကွာနှစ်ကြီးကြောက်တော့လို့အဲ့လောက်ကြောက်စမ်းလို့ပါဘူးကွာဟဲ့ကောင်တရေဆိုတာနေရညာရင်မရှိဘူးလူဆိုပြန်ခံတတ်လို့ရတယ်ငါလည်းတရေဆိုတတ်တယ်ကွာမင်းကလည်းဟုတ်တယ်ဗျာတို့လည်းကြောက်တယ်ဟိုအင်းမီကလူဘွားတို့ကချောတယ်လာတယ်ဆိုရင်တရေဘွားကြတော့ဘလို့လည်းမသိဘူးကွနာခင်ဗျားကိုကြုံမေးစရာရှိရတယ်။ဟုတ်ကဲ့။အေးမီနဲ့ပတ်သက်တာပါ။ဟင်အေးမီကြောင့်ဟုတ်လား။ဟုတ်တယ်။ဟိုခင်ဗျားရင်နဲ့အေးမီအိမ်ထဲကနီးနေတာဆိုတော့ဟိုအေးမီသေးတဲ့နေ့မှာအေးမီအိမ်ဘက်ကိုအေးမီမသေးခင်မှာဘသူတွေသွားတယ်။အင်းငါတိလောက်ပြောရင်။အော်ရှူဝေရှူဝေ။ရှူဝေအင်းမျိုးကဘယ်လိုသွားပြီးတော့ပြောင်းသွားတော့ကွာအော်နောက်ပြီးတော့ဟိုကလေအေးမိုးကြီးနဲ့ခင်ယူတယ်အင်းကြီးတွေဆက်သွားတယ်ကွာအနောက်ဆုံးတော့ကြော်ကြီးသွားတာငါတွေ့ဟုတ်တယ်ကွာ
ผมว่าเราเลยกว่าผมต้องสานี่หรอข้าสงเล่มจีบได้โอ้เอ็มี่เดียวสามีนะมูยี่เนี่ยขึ้นอยู่เนาะเอาล่ะเอาล่ะไปเจอละเว้ยโอ้งาว่ามูยี่เนี่ยขึ้นอยู่เล่นๆออกจากนั้นงาน้องก็ปีได้จ้ะดีบ่งว่ะลุตัดเตยกันจ่ออยู่พี่หน่อยเมียบ่ลุอ่ะตีเย็นน่ะนี่เนเน่ชื่อดิเออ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 ငါတို့ခေါ်တာဗာခိုင်းပြရှိလို့လေခိုင်းတာရှိလို့မဟုတ်ပါကွာမေးတာရှိလို့ပါကဲအေးစိတ်ထိုင်ပါဦးကွာဒီမှာငါလက်ဖက်လေးတုပ်ထားစားကြဒါနဲ့ဘာမေးမှုလဲကွာဟေးမေးစရာကတော့ဟိုကောင်ကျော်ကြီးကိစ္စပါကျော်ကြီးကမင်းဆန်းပေးလို့ဒီတဲရောက်နေပြီအဲ့တော့မင်းကဘာသိချင်တာအေးလေကွာဒီလိုရှော့ရဲကိစ္စရေငါတို့သိလည်းမသိပတ်လည်းမသိတော့ကွာနှုတ်ရင်းကိစ္စနဲ့တောက်တယ်ဟောငါသိချင်တာဟိုမင်းတို့အေးမိသေးတဲ့နေ့တော့ကျော်ကြီးအေးမိကိုတက်တယ်မင်းတို့ယောက်ကအရင်မြင်လားလို့နားအောင်ပြောတယ်အာဟုတ်လားဟုတ်တယ်လေဟိုကိုတက်ကိုအိမ်ကိုငါတို့ပဲမျိုးကြီးရဲ့ဟိုအသွားကျော်ကြီးကအေးမိကိုတက်ပြီးတယ်ကွာငါတို့လက်ဘူးတဲ့ချက်ကြီးတော့ကျော်ကြီးထွက်ပြီးသွားတယ်အဲ့ဒါနဲ့ငါတို့ဘေးဘက်ဝန်းကျင်ကိုကူညီတောင်းပြီးတော့နားအောင်ပြောရတယ်ကွာဟိုမင်းတို့နေရောအေးမိတို့အိမ်သွားတော့နားအောင်တို့အိမ်ဖြတ်သွားတာနော်ဟုတ်တယ်လေအဲ့ဒါဘာဖြစ်လဲမင်းတို့ကြည့်ရတာအေးမိတည်တဲ့ကိစ္စမှာအခုနေ့ရောမတင်တာဖြစ်နေပုံမဟုတ်ပါကွာအဲ့လိုလေဒါနဲ့မင်းမင်းကဘုရားကဘုသွားပြီးတော့ကျော်ကြီးနဲ့တော့တွေ့ရတယ်ကွာအဲ့ပါလို့ဟောဒါကဒီလိုကဟိုကျော်ကြီးကိုသူ့အမေတို့နောက်ဆက်မတင်မို့သူ့အမေကပြီးစားချောက်ထားမယ်ဆိုတော့သွားပြောပြီးဟောအဲ့လိုအောင်ပြန်လို့နော်အင်းမိပြည်တဲ့ကိစ္စမွေးနဲ့ချင်းလို့ပြောတာနောက်ပြောရမယ်သူတို့ပြောတာရှင်းတော့ပြောရမယ်ဒါဆိုရင်ဒီတက်ပြတာမိုးကြီးနဲ့ကြည့်ရတယ်ဟာဘာတော့ခလာအောင်ပါဘာဖြစ်ရမှာလဲသမီးဟုတ်ကောဖိုးမှန်ဟောအေးပြီဒီလည်းကိစ္စမှာလေအဖောက်ကြော်ပြီးမရောင်းအောင်ပြည်လို့လေဟာဒီကောအဖောက်ကြော်ပြီးဘာဝင်ပါနေရောဘာမလုပ်ရပါတပည့်ရဲ့အိပိတဲ့ကိစ္စမှာတရားခံကြော်ရွံ့ဖြစ်နေလို့ရဲ့ပြီးတော့ဒီကောင်ကကိုမျိုးကတိသွားပြီးတော့လေကြော်ရွံ့ကိစ္စပတ်ဆုံးနေတယ်ဒီအိပိတဲ့ကိစ္စကိုလည်းအမှုကပေါ်ဖော်ထုတ်မှန်လို့ပြောနေတာတမီးရဲ့ဟာဒီလိုတော်တော်အမြင်ကမကောင်းတာလေကိုနေရာကိုမနေဘူးအိမိတဲ့ကိစ္စမှာကြော်ရွံ့တက်တယ်ဆိုတော့အပြည့်ရှင်းနေရပဲဒီကောင်ဘာဖြစ်ဖို့ဖြစ်နေရတော့အဲအလကားတဲ့လူသွားလောက်တာပေါ့တမီးရဲ့အေးဒီနေရာတကလူသွားလောက်ချင်တဲ့ကောင်တနေ့တော့အဲ့ဒီကျိုးကောင်းကောင်းခံစားဘာလုပ်နေရတာဩနွားစားလေးတကချောက်လန့်နေမင်းတို့ဘယ်ရသက်လာကြဟုတ်ဒီလိုပဲသက်သက်လာတာကွာတော်ကြငါတို့မင်းရှိမလားဆိုရောခံနေရမှာဆိုကွာဟုတ်ဒီကွာဒီနေ့အိမ်မှာတူဦးလေးတုံစားတယ်နဲ့မင်းကြိုက်တယ်မသိဘူးငါတို့လာဖို့တာကွာဟာကျေးဇူးတင်ပါတယ်ကွာငါလည်းထမင်းမစားသေးရနဲ့အတော်ပဲဟုတ်အဲ့ဒါဆိုတစ်ခါစားလိုက်ကွာဟောဟိုအခုတော့မစားသေးဘူးကွာငါနွားစားလေးကြွေးလိုက်မှာဟိုမင်းတို့ခဏလေးနဲ့ခိုင်ဆောင်လိုက်ကွာဟောငါနွားစားလေးချင်းပြီးထားလိုက်မယ်အေးပါဦးဒီမဲ့လို့တော့ရယ်ဘာလာဖို့လာတူးတူးကွာဟလာဟာရယ်တူးတူးဆိုရယ်ဟာရယ်မင်းစားလို့မရဘူးကွာဟောမင်းကလည်းဘာဖြစ်လို့ငါတူးတူးအရန်ကြိုက်တာကွာမင်းလည်းမစားလို့မရဘူးကွာမင်းစားလို့မရဘူးကွာဟာမင်းမစားနိုင်ဘူးကွာမင်းမစားရဘူးမင်းမမဟုတ်ဘူးကွာဟာရယ်မင်းတော့မဟုတ်ဘူးကွာเออโอ๊ยอะไรอ่ะเนี่ยเอ๊ะ
kena hoi. ไม่ต้องไปหรอกเราแค่นั้นเองนะเฮ้ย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 ไม่ต้องไปหรอกเ
ไปเองทำไมเชนอ๋อตะจีบางทีมาชิโร่แล้วไม่ติดอ๋อกูได้ทำไมอยู่กับมีนาลาโลอ๋อคุณน่ะเลยเนี่ยลาพี่เปลี่ยนตัวอะไรตะจีเนี่ยทำไมเดียวเนี่ยเข้าไปเลยวะอ๋อแต่เนี่ยตัวมันเนี่ยกูอ๋อกูยี่อะไรตัวอะไรโอ้โหล่ะมองอะไรแต่ว่าเนื้อบุเรียลาอะไรยังไงเนี่ยลูกอุ้ยอุ้ยยี่ดูเข้าได้ปะ โอเคโอเคตาจีขนาดนี้เนาะตุ้มยี่ตะขับไปไหมตาจีตาจีมาลูกอะไรโอ้ยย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 ย
cuma tak main main. Oh, tu macam ni. Saya tu biji kuih sahong. Tu macam ni. Tadi tak mahu kau dah. Kau ni senang lagi kau macam ni. Tu macam you. Tadi tak kita dah lah. No. Belum mana tu dia. Belum mana. Belum mana tu dia. Belum mana tu dia. Cuma siapa lagi nak tanya ni? Siapa cuma tahu ni mau ni? Aduh, belum mana tu dia. Aduh, belum mana tu. จะมาเชื่อเพลงนั่นไต่มาจะมาเชื่อเท่าไหร่พ่อแม่ไต่มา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 ไต
Yeah.
你不要，没没没得，没得嘛，那个。我在那屋问，人家不搞我，你讲，俺们都是做的哦。俺俩就是我，爷爷那个，爷爷我先跑，嫁过来，嫁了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 ，
你也看，交易不误了，不买票的好了。好的，你讲苗哥有大病，交易没给啥发烧的。第一幕，我买不买包，包头买的票的钱，没到就能把事搂着。哼，把路啊！你那个维修的，哎，不买我，先别维修了，哎，罗，没路的，哎，刚别的没钱了，把路拿到。啊，他说没路，路上小嘛。 没弄到我旁边，找你又搞见了，不好了。好吧，我，阿瑞，自己又找路，自己看见他，留给米了，好吧。要的肌肉，肌肉。 要破门，阿皮哪来嘛？肌肉，要破门，你哪不都跑来了？肌肉都跑来了，怎么样？阿那谁话都比阿曼的要破门，哎，怎么样？阿米有说阿米有特别来的，叫高级一点阿米的。啊？破门？你拍那表演的谁来的？好的，阿谁呢？哎，你拍那个阿米小嘛？你拍阿卢勇嘛？嘿呀嘿呀嘿呀！ 没得开第二种那边咯，哪个我最高提个一百挂？哈，看面路路用嘛，这样嘛，工资卡多少钱咯？好嘛，你把伊拉说出来呢？哎，没有在那交易哩，我都让派看来，你们走啦。哎呀，那你不要来过的，你妈的鸡！看面五百的，我来龙江来啥路压就压，俺们这要了，看面来啥路不要？第几啥的阿路？ 偏就不要了，就阿龙的。不搞贸易了的，不，那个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 ，
你看那个 AC 大哥，没买了吧？不收票，那他妈的。
ไม่เอากูลงอ่ะคอมลาวสุดเลยเนี่ยพี่ตากองงาผิดต่อมาบ่ฮะอ๋อมาเลยเนี่ยนี่ผิดเดียวยังไม่ใส่เลยกูลงไม่ช่างจีล่ะล่ะชูเว้ยกูมันสุดเลยงาเอาดำมามาน่ะกูเฉยๆทุกคนมันไม่เข้าไอ้ตะแกลงงาไม่เข้าแม้สุดเลยชิ้นใส่เนี่ยตะดิงามาสิเลยฮะอ้าวสุดแล้วสิเนี่ยขี้เหนียวตะแต่หมูนี่ยังใส่ไล่เลยเอาบ่ลงงาตะซากันแล้วเปียวทะปี้ล่ะเลยขี้เหนียวงาตะดาบ่กูก็โมยตะดาฮะโมยตะดาโหดดิโมยเนี่ยขี้เหนียวเ
အဲ့ဒီရဲ့စိတ်ကိုအခုမိုးနိုင်စားမိပြီးတော့မိုးနိုင်လည်းသိပြီဟာအတိကအေးမိသေးတဲ့တရားခံနေပေပဲဟုတ်မလားနေပြောတာအမှန်နေပဲလားဟာအမှန်တရားဘယ်လောက်မျက်နှူးလဲဆိုတာနေသိပါတယ်သူလူတွေကမှန်တာပြောရင်မကြိုက်ဘူးနားခါတယ်အဲကြောင့်ငါအမှန်တရားတွေနောက်လူတွေစားရင်ချုံမြင်ဖို့အခုအမှန်တရားငါပေါ်ထုတ်နေတာဟာအတိဟောဟော妈，你有吧？二嘴，你给我看看你，看哪多了？妈，妈。မင်းတို့ခင်ကြော်တတ်တဲ့အမှုရယ်ပြီးတော့ငါသမီးကိုပြန်ပေးဆွဲတဲ့အမှုရယ်ဖမ်းပြီးတော့ရုံးတယ်ဟာမကြည့်ခမရခမရသမီးချီကိုနာတတ်တယ်မဟုတ်လားအေးအဲ့ဒီလိုစိတ်မျိုးအိမ်မီကိုစော်ကားပြီးလောက်ကြံတော့ခမရကိုချင်းစာတရားမထားခဲ့ဘူးလားဗျကျုပ်ကတော့အဲ့ဒီအမှန်တရားကိုရအောင်ဖော်ထုတ်မှာတော့ဟုတ်မှာဘုမန်မင်းတို့ရည်ရပြောတယ်ကောင်းပဲပေါ့ဒီမှာအခုမင်းအသက်ကငါ့လက်ထဲမှာတယ်ကွာမင်းဘလို့ခေါ်တော့မှာအမှန်တရားဘလို့ခေါ်တော့မှာလဲဟမ်အေးအခုမင်းအိမ်မီတော့လိုက်ဖို့ပြင်ပြီတော့ဟောဟောဒါဆိုလို့ရှိရင်တကြီးကအိမ်မီကိုတတ်တယ်ဆိုတော့ဝန်ခံလိုက်ပြီဟုတ်လားဟုတ်တယ်ကွာအိမ်မီကိုငါတတ်ဘာဖြစ်ဟမ်အခုမင်းကတတ်မှာဒီမှာတကြီးဘိုးမန်ဆိုတဲ့ချုပ်ကအမှန်တရားအတွက်ဆိုလို့ရှိရင်အတော့ကိုလည်းပေးရတယ်ခင်ဗျပြည့်ရပြစ်လိုက်မင်းသိကြလို့ရအမှန်တရားလေသူလောကမှာမရှိဘူးအဲ့တော့မြေကြီးတော့မှာရှိအမှန်တရားရတာဘလောက်ခါသီးလဲဆိုတာမင်းစားကြည့်ပေါ့ကွာไอ้หลวงพ่อเว้ยกูเผ็ดกูจู้เสียพ่อมาโซเลยตะเพียตะโกย
ကိုယ်မှမန်တရားတွေဟာဖြစ်လျာဘဝတိုင်းမှာချုံမိန်ပါစေလို့ကျွေးဆုတောင်းလိုက်ပါတယ်